ခုချိန်မှာတော့ကျွန်တော်တို့နှုတ်ကပတ်တော်တစ်ချက်ကိုအရင်ဆုံးကျွန်တော်တို့ဖတ်ချင်ပါတယ်။ကပ္ပဦးကျမ်းခန်းကြီးတဲ့အငယ်29နဲ့28ကိုကျွန်တော်အတူတကွဖတ်ချင်ပါတယ်။ထို့တော့ဖျားသခင်သည်မိမိပုံတရံနဲ့အညီလူကိုဖန်ဆင်းတော်မူ၏။ဖျားသခင်ပုံတရံတော်နဲ့အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလင်အချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပြင်လဲငါတို့ကို၎င်းမိုးကောင်းကင်ညက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှောက်ရှားတတ်သောသရစ်ဆန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန့်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏အာမင်ဟာလေလုယာဒီနေရာမှာဘာတွေ့ရလဲဖျားသခင်ဟာရှေးဦးစွာလူကိုဖန်ဆင်းတယ်သူနဲ့ပုံတရံတညီတညွတ်ထဲဘုရားသခင်ကဖန်ဆင်းထားတယ်။အယံမထူးဆန်းဆရာအယံမထူးဆန်းပါတယ်။အယံမအံ့ဩဆရာလည်းကောင်းပါတယ်။လူကိုဘုရားသခင်ကအခြားသရစ်ဆန်နေအခြားဟာတွေနဲ့မတူဘဲနဲ့တီးတက်အထူးစပယ်ရှယ်ဖန်ဆင်းထားတယ်ဆိုကျွန်တော်တွေ့ရတယ်။သူနဲ့တော်မှတပုံစံထဲဘုရားသခင်ဖန်ဆင်းထားတယ်။မပြီးသေးပါဘူး။ပြီးတော့ဘာလုပ်ခိုင်းလဲဘုရားသခင်ကအုပ်ဆိုးရတဲ့အခွင့်ကိုဘုရားသခင်ပေးတယ်။ Let them have dominion.အောက်ဆိုးပါဆိုပြီးတော့လူကိုဘုရားသခင်ကအခွင့်ပေးတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဘာအောက်ဆိုးခိုင်းလဲဆိုရင်ဒီနေရာမှာဘုရားသခင်ကနော်မြေကြီးကိုအောက်ဆိုးခိုင်းတယ်မြေပေါ်မှာရှိတဲ့သရစ္ဆန်အားလုံးပြီးတော့ပြင်းလဲနဲ့ရေမှာရှိတဲ့သရစ္ဆန်တွေအားလုံးငါးတွေအားလုံးပြီးတော့လေပေါ်မှာပြန်ဝဲတဲ့ငှက်တွေအားလုံးကိုဘုရားသခင်ကအောက်ဆိုးစေနော်လူကိုဘုရားသခင်ကဒီလောကကိုအောက်ဆိုးဖို့ရန်အတွက်ပထမဖန်ဆင်းပြီးတာနဲ့ဘုရားသခင်ကအခွင့်အာဏာကိုအနှင်းလိုက်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဘုရားသခင်ဟာအခြားသောအရာတွေကိုအခြားသောဒီတစ်ပြင်နေကုန်းနေအခြားသောတိရစ္ဆာန်တွေအားလုံးကိုဘုရားသခင်ကနေလကျယ်တယ်။အားလုံးကိုဘုရားသခင်ကဘယ်လိုဖန်ဆင်းလဲ။ဖြစ်စေဆိုပြီးတော့ဘုရားသခင်ကနှုတ်နဲ့ပြောပြီးတော့ဖန်ဆင်းခဲ့တယ်။ဒါပေမဲ့6ရက်မြောက်နေ့မှာလူကိုကြတော့ဘုရားသခင်ကဘယ်လိုဖန်ဆင်းခဲ့လဲဆိုရင်တော့ဖြစ်စေလို့ပဲဘုရားသခင်ကမပြောဘဲနဲ့သူကမြေမုတ်ကိုယူပြီးတော့ဘုရားသခင်ကတေးတေးချာချာလူကိုဖန်ဆင်းပြီးတော့ဇီဝအသက်သူ့အထဲမှာရှိတဲ့အသက်ဖြစ်တယ်။ဘုရားသခင်ရဲ့ဝိညာဉ်အသက်နံတက်ကိုလူထဲမှာမုတ်သွင်းလိုက်တယ်။အဲဒီမှာလူကတသရှင်တဲ့တော်ဝါဖြစ်လာတယ်။ဘသူနဲ့တူလဲ။ဘုရားသခင်ပြောတယ်ငါနဲ့တူတဲ့ပုံစံငါတို့နဲ့တူတဲ့ပုံစံရှိတဲ့လူကိုဘုရားသခင်ဖန်ဆင်းခဲ့တယ်။ပြီးတော့ဘုရားသခင်ကလူကိုအုပ်ဆိုးခိုင်းတယ်။နောက်တစ်ခါဘုရားသခင်ကဘာလုပ်ခိုင်းလူကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုဘုရားသခင်ကပေးထားတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဘုရားသခင်ကလူကိုဖန်ဆင်းတဲ့အခါမှာအယံကိုလပတဲ့အယံကိုလပတာရတဲ့အေဒင်ဥယျာဉ်မှာဘုရားသခင်ကထားပါတယ်။ပြီးလူကိုဘုရားသခင်ကအရာခတ်သိမ်းကိုအုပ်ဆိုးဖွင့်ရန်အတွက်ဘုရားသခင်အခွင့်ပေးခဲ့ပါတယ်။ကျွန်တော်ထင်ရတယ်ကျွန်တော်ဘယ်လိုယူဆရလဲဆိုရင်အာဒံဟာတကယ်ကိုရိုးရိုးမဟုတ်ဘဲနဲ့မြေရှိုးမိုးပြန်နိုင်တဲ့လူဖြစ်တယ်နော်။အဲ့လိုမျိုးကျွန်တော်ယူဆရတယ်။ဘာကြောင့်လဲဆိုရင်ရေထဲမှာရှိတဲ့ငါးတွေကိုအုပ်ဆိုးဖို့ဆိုတာနော်ရေထဲမှာနေနိုင်တဲ့အစွမ်းတသိရှိလို့လားနော်လေပေါ်မှာပြန်နေတဲ့သရစ္ဆန်တွေငှက်တွေအားလုံးကိုအုပ်ဆိုးဖို့ဆိုတာလေပေါ်မှာပြန်နိုင်တဲ့အစွမ်းတသိကျွန်တော်တို့ကြည့်ဖို့တဲ့စူပါဟီးရိုးလိုမျိုးနော်အစွမ်းရှိတဲ့သူလားကျွန်တော်တို့အာဒံဟာတကယ်ကိုအစွမ်းရှိတဲ့သူတာမန်တော့မဟုတ်ဘူးကျွန်တော်ရိုးရိုးတော်ယုံတန်ယုံစကေးပဲမဟုတ်ဘူးသူဟာတကယ် another levelဖယားသခင်ဖန်ဆင်းတော့လူဟာတကယ်ကိုထူးဆန်းတယ်ပြည့်စုံတယ်အဲကြောင့်နှုတ်ကပတ်တော်တစ်ချက်ဘလို့ပြောလဲဆိုရင်ကြောက်မက်ဖွယ်ရအောင်ကောင်းတယ်အယံမဲ့ထူးဆန်းတယ်ဆိုတော့ကျွန်တော်တို့သိရတယ်အဲကြောင့်မို့เนาะဖယားသခင်ကဘလို့မျိုးတကယ်ပဲလူကိုအခွင့်အာဏာပေးထားတယ်ပထမမှာအယံမဲ့ကြီးမားတဲ့တဘာဝလွန်တဲ့အခွင့်အာဏာတစ်ခုရှိနေတယ်ဆိုတော့ကျွန်တော်တွေ့ရတယ်တဘာဝလွန်တဲ့ဉာဏ်ပညာကိုဖယားသခင်ကပေးတယ်ဆိုတော့ကျွန်တော်တွေ့ရတယ်နောက်တစ်ခုကလူကိုဘုရားသခင်ဖန်ဆင်းတဲ့အခါမှာလုံးဝချုပ်ချယ်ခြင်းဆိုတာမရှိပါဘူး။ဘုရားသခင်ကလူကိုလွတ်လပ်စွာရွေးချယ်နိုင်တဲ့အခွင့်အင်္ဂလိပ်လိုပြောရင်တော့ free will ကိုဘုရားသခင်ကလူကိုပေးထားတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဘုရားသခင်ကလူကိုဖန်ဆင်းတဲ့အခါမှာတစ်ဖက်တည်းပဲနော်။သူလှုပ်စေချင်တာကိုပဲလှုပ်ပြီးတော့နော်။ပြီးကြရင်ငရဲချလိုက်တာမျိုးလုံးဝမလှုပ်ပါဘူး။ဘုရားသခင်ကတကယ်ကိုတရားမျှတဲ့ဘုရားဖြစ်ပါတယ်။ဘုရားသခင်ကလူကိုဖန်ဆင်းတဲ့အခါမှာကိုယ်ပိုင်ဆုံးဖြတ်ချက်နဲ့အသက်ရှင်နိုင်ဖို့ရန်အတွက်သူကအခွင့်အရေးပေးထားပါတယ်ကိုယ်ပိုင်ရွေးချယ်မှုနဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ရွေးချယ်ပိုင်ခွင့်ကိုဘုရားသခင်ကပေးထားတာဖြစ်ပါတယ်ဘုရားသခင်ကလုံးဝမချုပ်ချယ်ဘူးဘုရားသခင်ရဲ့ဖန်ဆင်းခြင်းမှာတကယ်ကိုပြည့်စုံပါတယ်ဘုရားသခင်ကဖန်ဆင်းတဲ့အခါမှာပ
ပြည့်ပြည့်စုံစုံဖန်ဆင်းတယ်လို့ကျွန်တော်ပြောတဲ့အတွက်ကြောင့်မို့ဘုရားသခင်အလင်းကိုဖန်ဆင်းတဲ့အခါမှာအမောင်ပါဘုရားသခင်ဖန်ဆင်းထားတာဖြစ်ပါတယ်။ပြီးတော့ညကိုဘုရားသခင်ဖန်ဆင်းတယ်လို့အလင်းကိုဘုရားသခင်ဖန်ဆင်းတယ်။နေ့ကိုဘုရားသခင်ဖန်ဆင်းတယ်လို့ညကိုလည်းဘုရားသခင်ကဖန်ဆင်းထားတယ်။ဘုရားသခင်ဖန်ဆင်းခြင်းမှာတွဲပြီးတော့ပြည့်စုံတယ်။အသက်ရှင်ခြင်းကိုဘုရားသခင်ဖန်ဆင်းထားတယ်လို့တည်ခြင်းတရားဟာလည်းပဲရှိပြီးသား။ဘုရားသခင်ဖန်ဆင်းထားတဲ့နေရာမှာပါနေတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဘာမှတွေ့ရလဲဆိုရင်ကပ္ပဦးကျမ်းခန်းကြီးနှစ်အငယ်16နဲ့19မှာကျွန်တော်ဖတ်ချင်တယ်။ထာဝရအရှင်ဘုရားသခင်ကလည်းကောင်းမကောင်းကိုတိကျွမ်းရအပြင်မှာတပါထိုဥယျာဉ်၌ရှိသည်များတော့အပြင်တို့၏အသီးကိုတင်သည်စားရတော့အခွင့်ရှိ၏။ထိုအပြင်၏အသီးကိုကမစားရ။စားတော့နေ့တွင်အေကာမန်တရမည်ဟုလူကိုပြညတ်ထားတော်မူ၏။ဘုရားသခင်ကဥယျာဉ်အလယ်မှာရှိတဲ့အပြင်ကောင်းမကောင်းတိကျွမ်းရအပြင်ကိုမစားနဲ့လို့ပြောပါတယ်ထိုအပြင်ကိုစားတဲ့နေ့မှာတဲ့အေကံအမှန်တည်ရမယ်ဆိုပြီးတော့ဘုရားသခင်ပြည့်ညတ်ထားပါတယ်ဒါကြောင့်မို့ဒီနေရာမှာဘာတွေ့ရလဲထိုအပြင်ကိုစားတော့နေ့မှာအေကံအမှန်တည်ရမယ်ဆိုတဲ့ဘောကတည်ခြင်းတရားဟာရှိနေပြီနော်လူကိုမဖန်ဆင်းခင်ကတည်းကအသက်ရှင်ခြင်းရှိတယ်လို့ပဲတည်ခြင်းတရားဟာလည်းရှိနေတယ်ဆိုတော့ကျွန်တော်တို့နှုတ်ကပတ်တော်အပြင်တွေ့ရမယ်ဒါကြောင့်မို့เอกอมันตีရမယ်ဒါပေမဲ့တခုတော့ရှိတယ်ဒါပေမဲ့လူကိုဘုရားသခင်ဖန်ဆင်းတဲ့အခါမှာဘုရားသခင်အုပ်ဆိုးခိုင်းတဲ့အခါမှာအရာခတ်သိမ်းကိုအုပ်ဆိုးခိုင်းတယ်လို့အသက်ရှင်ခြင်းနဲ့တည်ခြင်းတရားကိုအုပ်ဆိုးရတဲ့အခွင့်ကိုပေးထားတယ်တည်ခြင်းတရားဟာအာဒံရဲ့အုပ်ဆိုးမှုအောက်မှာရှိပါတယ်အာဒံကတည်ခြင်းတရားကိုရွေးချယ်လို့ရတယ်မတည်ခြင်းလည်းရတယ်အာဒံရဲ့လက်အောက်မှာဘုရားသခင်ထားထားတယ်။တေချင်းတရားအာဒံကိုအုပ်ဆိုးလို့မရဘူး။အတေချင်းတရားအာဒံရဲ့လက်အောက်မှာပဲရှိပါတယ်။ဘုရားသခင်ဟာအာဒံကိုဖန်ဆင်းတယ်။လူအာဒံကိုဖန်ဆင်းတဲ့အခါမှာလွတ်လပ်စွာရွေးချယ်ရတဲ့အခွင့်ဘုရားသခင်ပေးထားတယ်။သူ့ကိုပဲကိုးကွယ်ရမယ်လို့ဘုရားသခင်ကအော်တိုစနစ်နဲ့ဘုရားသခင်ကလှုပ်ထားတာမဟုတ်ပါဘူး။ဘုရားသခင်ကအဲ့လိုလုံးဝမလုပ်ဘူး။ဘုရားသခင်ကဘယ်လိုပေးတာကိုပိုင်ဆုံးဖြတ်ချက်နဲ့လာတာကိုဘုရားသခင်ကသဘောကျတယ်။ဘုရားသခင်ကအချားတော်ရည်အားလုံးထက်သူ့ကိုရွေးချယ်တာကို तू ကလိုချင်တယ်အချားတော်ရည်အားလုံးရှိရဲ့ဓာတ်နဲ့အဲ့ဓာတ်တွေကိုဖယ်ပြီးတော့သူ့စီကိုလာတာကို तू ကသဘောကျကိုပိုင်ဆုံးဖြတ်ချက်နဲ့ကိုပိုင်ရွေးချယ်မှုနဲ့လာတာကို तू ကသဘောကျအော်တိုမက်တစ်နော်စက်ရုပ်လိုဘုရားသခင်ကမလုပ်ထားဘူးအားကြောင့်မို့သူ့စီကိုကိုအချားတော်ရည်ကိုငင်းပယ်ပြီးတော့သူ့စီကိုလာတဲ့အရာကိုဘုရားသခင်သဘောကျတယ်သူ့ကိုရွေးချယ်တာကိုဘုရားသခင်ကလိုချင်တယ်သူ့ကိုတန်ဖိုးထားတာကိုဘုရားသခင်ကလိုချင်တယ်သူ့ကိုကိုးကွယ်တာကိုဘုရားသခင်ကလိုချင်တယ်ဟာလေလုယအဲကြောင့်အရာခတ်သိမ်းထက်ဘုရားသခင်ကသူ့ကိုဦးစားပေးတာကိုလိုချင်တယ်ဆိုတော့ကျွန်တော်တို့အဲ့ဒါကိုဘုရားသခင်ကတောင်းဆိုတယ်ဒါဘုရားသခင်ရဲ့တောင်းဆိုချက်တစ်ခုလည်းဖြစ်ပါတယ်အရာခတ်သိမ်းရှိရတာနဲ့အခြားအရာတွေကိုရွေးချယ်လို့ရရတာနဲ့မရွေးချယ်ဘဲနဲ့ဘုရားသူ့ကိုရွေးချယ်တာမျိုးကိုဘုရားသခင်ကအရင်သဘောကျတယ်ဒီနေရာမှာကျွန်တော်တို့ရှိနေတဲ့သူအားလုံးလည်းမန်ကန်နဲ့ရွေးချယ်မှုကိုလှုပ်ဆောင်ခြင်းဖြစ်ပါတယ်ကျွန်တော်တို့အသင်းတော်မှာဖခင်ရဲ့မျက်မှောက်တော်ကိုတင်ရအချိန်ပေးတယ်နှုတ်ကပတ်တော်ကိုတင်ရအပတ်စဉ်အပတ်စဉ်ခံယူပြီးတော့เนาะဖခင်ရဲ့နှုတ်ကပတ်တော်တင်ရနားထောင်နေစင်ချင်နေဆိုတာဟာအထူးပဲမင်္ဂလာရှိပါတယ်အခြားတော့အရာတွေအလုပ်စရာတွေအများကြီးရှိပါမယ်အရေးကြီးတဲ့အလုပ်ငန်းတွေအများကြီးရှိနိုင်ပါတယ်ဒါပေမဲ့အဲ့ဓာတွေကိုတင်ရခဏလေးဘေးဖယ်ထားပြီးတော့ဖခင်သခင်ကိုဦးစားပေးကြောင်းတင်ရပြသခြင်းကိုဘုရားသခင်ကအထူးပဲသဘောကျတယ်ဆိုတော့ကျွန်တော်တို့ဒီမှာတွေ့ရပါတယ်ဘုရားကသူ့ကိုရွေးချယ်တဲ့သူ့ကိုဦးစားပေးတဲ့အရာကိုဘုရားသခင်ကတိတ်ကိုသဘောကျတယ်ဆိုတော့ကျွန်တော်တို့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တွေ့ရပါတယ်ဒါကြောင့်ဘုရားသခင်ကအာဒံကိုရွေးချယ်ခိုင်းထားတယ်အတီးကိုစားရင်တော့အေကံမန်သိမယ်မစားရင်တော့မသိဘူးထာဝရအသက်ရှင်ရတဲ့အခွင့်ကိုလည်းဘုရားသခင်ကပေးထားတယ်ရွေးချယ်လို့ရတယ်ထာဝရအသက်မရှင်ခြင်းမှုဆိုရင်တော့အတီးကိုစားလိုက်အဲ့ဆိုအေကံမန်သိရမယ်နော်ရွေးချယ်ခွင့်ဘုရားသခင်ပေးထားတယ်လူကိုဘုရားသခင်ကလုံးဝလူကထာဝရအသက်ကိုလည်းအာဒံဟာထာဝရအသက်ကိုရထားတဲ့သူဖြစ်တယ်သူကမသိနိုင်ဘူးသူကထာဝရအသက်ရှင်တယ်လူကိုတည်အောင်လည်းလုပ်လို့မရသူကမတည်တတ်တဲ့တဘာဝကိုဘုရားသခင်ကပေးထားပြီးသားဖြစ်ပါတယ်ဒါပေမဲ့လူသားကြဆင်းခြင်းဆိုတဲ့အရာကျွန်တော်အားလုံးသိတဲ့အတိုင်းပဲလူသားကြဆင်းသွားတယ်အရာကျွန်တော်တွေ့ရတယ်အာဒံဟာဘုရားသခင်ရဲ့စကားကိုနားထောင်မဲ့အစားเนาะမွေထဲမှာဝင်လာတဲ့မာနက်စာဒန်လူစီဖာเนาะလူစီဖာရဲ့လက်ဖြားခြင်းကိုသူကတွားပြီးတော့လိန်ညာမှုကိုတွားနားထောင်တဲ့အတွက်ကြောင့်အ
ไอ้เนี่ยมาตัวพญาทခင်မစားနဲ့လို့ပြောထားတဲ့အရာကိုဖျားစကားကိုသူကနားမထောင်ဘူးသူဟာသူ့ရဲ့အမျိုးသမီးသူ့ရဲ့မယားစကားကိုနားထောင်တဲ့အတွက်ကြောင့်မို့เนาะသူကဖျား तू อ่ะဖျား तू อ่ะဘယ်ဘလို့ तू ရဲ့ရွေးချယ်မှုကဘလို့ဖြစ်သွားလဲဆိုရင်တေချင်းတရားရဲ့လက်အောက်ကို तू อ่ะပြန်ရောက်ရှိသွားတယ်အဲဒါမို့ဘာတွေ့ရလဲဆိုရင်စာတန်ဟာเนาะအာဒံရဲ့အားနည်းချက်ကို तू อ่ะလုံးဝအမိအယเนาะစုပ်ကင်ထားရဆိုကျွန်တော်တွေ့ရတယ်အာဒံစီကိုဒါပေမဲ့အာဒံစီကိုเนาะစာတန်ဟာဓာတ်ရိုက်မလာခဲ့ဘူးအာဒံစီကို तू อ่ะဓာတ်ရိုက်သွားမယ်ဆိုရင်မလွယ်ဘူးเนาะခတ်မယ်ဆိုတော့တိတဲ့အတွက်ကြောင့်မို့အာဒံစီကိုတိုက်ရမလားဘုသူစီကိုသွားလဲအာဒံချစ်ရတဲ့အေဝါစီကိုသူကသွားခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲကြောင့်မို့စာဒန်ဟာတကယ်ကိုကျွန်တော်တို့ဒီအချက်ကိုကြည့်ချင်ရပြီယန်သူဟာအယန်းကိုပါနဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်အထာနဲ့တယ်เนาะယန်သူဟာ short တွက်ထားလို့တော့အယန်းမရဘူးနည်းနည်းတော့သူကပါနဲ့တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်သူဟာတကယ်ကိုလူတွေရဲ့အားနဲ့ချက်ကိုအတုံးချပြီးတော့ဒီနေ့ထိဒီနေ့ကာလတိုင်အောင်သူကလက်ဖျားနေတာဖြစ်ပါတယ်။သူကလက်ဖျားမှုအဲကြောင့်ယေရှုကိုယ်တိုင်ပြောတယ်ရွေးချယ်ထားတဲ့သူတွေကိုပင်လဲနဲ့နော်ရွေးချယ်ထားတဲ့သူတွေကိုပင်လဲနော်လက်ဖျားနိုင်လက်ဖျားနိုင်တော့တဲ့အစွမ်းတကိုးတွေပြလိုက်မယ်။အဲ့လိုအဲ့လောက်ထိပါဝါရှိပါတယ်။စာတန်ဟာသူကကောင်းကောင်းသိတယ်နှုတ်ကပတ်တော်ကောင်းကောင်းနှောကြည့်တယ်။တော်ယုံတယုံခရိယန်တွေထက်နှုတ်ကပတ်တော်ဆိုတာသူကအယံကိုကျွမ်းကျင်မိသားဖြစ်ပါတယ်။ဟုတ်ကဖျားသခင်ရဲ့ကောင်းကင်ဘုံမှာခါစားခဲ့တဲ့ကောင်းကင်နံမှာတပါးလဲဖြစ်တဲ့အတွက်ကြောင့်မို့ဖရာသခင်ရဲ့အကြောင်းကိုပင်လဲသူကတော်တော်လေးကျွန်တော်တို့ထက်တော့ပိုသိမယ်လို့ကျွန်တော်တို့ဒါယူဆရပါတယ်။အားကြောင့်မို့ကျွန်တော်တို့ယန်သူဟာနှုတ်ကပတ်တော်ကိုသိတယ်။ယုံကြည်သူတွေနော်ခရိယန်တွေနှုတ်ကပတ်တော်ဖတ်ခိုင်းတယ်ဖတ်။ဒါပေမဲ့လည်းဘာလို့လဲအနတ်ကိုနားမလဲအောင်သူကလက်နှလုံးချာသူကလက်ဖျားတတ်တယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာတွေ့ရတယ်။ तू ကမန်ဒလိုလိုနဲ့ तू ကဟန်ဆောင်တတ်တယ်နော်မန်ဒလိုလို तू ကလာတတ်တယ်။ဒါကြောင့်မို့အေးဝစီ तू လာတဲ့ခါမှာဘာပြောလဲအေးဝရေမင်းတို့ဖျားသခင်ကဒီအသီးကိုမစားခိုင်းဘူးမလားအေးဝလည်းဘာပြောလဲဆိုရင်ဟုတ်တယ်တဲ့ဖျားသခင်မစားခိုင်းဘူးမကင်မစားနဲ့စားတဲ့နေ့မှာတဲ့မကင်မစားနဲ့လို့ဖျားသခင်ကမာခဲ့တယ်တဲ့။အဲနဲ့စာတန်ကအဲ့နေရာမှာကောင်းကောင်းသဘောပေါက်သွားတယ်ပါလေအေးဝရဲ့အားနည်းချက်ကိုသူသဘောပေါက်တယ်အေးဝဟာဖျားစကားကိုတိချင်းမှအားနည်းတယ်ဆိုတော့သူသဘောပေါက်သွားတယ်ဟာငါအေးဝတော့ငါလက်ဖျားလို့ရမှာပဲဘာလို့ဆိုတော့ तू ဖျားနှုတ်ကပတ်တော့ဖျားပြောထားတာမကင်လို့လည်းမပါဘူးတကယ်တော့စားမှပဲ तू ရမှာဒါပေမဲ့ तू ကမကင်မစားတွေ तू ကပြောလိုက်တဲ့အတွက်ကြောင့်အစာတန်နည်းသဘောပေါက်သွားတယ်အချိန်မှာအေးဝကိုတကယ်ပဲလက်ဖျားနိုင်ခဲ့တယ်အေးဝလည်းပဲအာဒံကိုသွားပြီးတော့လက်ဖျားနိုင်ခဲ့တဲ့အတွက်ကြောင့်မို့ဘာဖြစ်သွားလဲဆိုရင်ဒီနေရာမှာသူတို့ဟာလူသားမျိုးနွယ်တစ်ခုလုံးဟာကြဆင်းခဲ့ရတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။အာဒံဟာဖျားစကားကိုနားမထောင်မင်းနဲ့စာဒံမာနရဲ့စကားကိုနားထောင်ခဲ့တဲ့အတွက်ကြောင့်အဲ့နေရာဆပြီးတော့သူဟာဖျားသားဘဝကနေသူဟာအပြစ်သားဘဝနော်စာဒံရဲ့သားနော်စာဒံရဲ့တပည့်ဖြစ်လာခဲ့တယ်အာဒံဟာသူ့ရဲ့ဖျားသခင်ပေးထားတဲ့မြေကြီးပေါ်မှာအုပ်ဆိုးတဲ့အခွင့်အာဏာကိုဘသူအပ်လိုက်လဲဆိုရင် तू ကယန်သူဖြစ်တဲ့เนาะစာဒန်လက်ထဲကို तू ကအပ်လိုက်တယ်เนาะအာဒံဟာမြေကြီးပေါ်မှာအုပ်အဆိုးရတဲ့ဤလောကရဲ့မင်းဆိုတဲ့အခွင့်အာဏာသူ့ကိုဖျားသခင်အပ်ထားတဲ့ဒီအခွင့်အာဏာကိုအဲ့နေ့မှာစာဒန်မာနတ်စီကို तू ကလွဲပြောင်းလိုက်တဲ့လွဲပြောင်းလိုက်တဲ့အတွက်ကြောင့်မို့စာဒန်မာနတ်ဟာဤလောကကိုအစိုးရတဲ့ဖျားဖြစ်လာခဲ့ပါတယ်။အဲ့နေရာဆပြီးတော့တေချင်းတရားဟာအုပ်ဆိုးလာခဲ့တယ်။အာဒံဟာတေချင်းတရားနှမျိုးသူကြုံတွေ့ခဲ့ရတယ်။အဲ့ပထမတစ်မျိုးကတော့ဝိညာဉ်ဖျားနဲ့အဆက်အသွယ်ပြတ်ခြင်းဖြစ်ပါတယ်။ဖျားသခင်နဲ့အဆက်အသွယ်ပြတ်သွားအဲ့ဒါဝိညာဉ်တေချင်းဖြစ်ပါတယ်။နောက်တစ်မျိုးကတော့အာဒံဟာတစ်ဖြည်းဖြည်းအသက်930ပြည့်တဲ့အချိန်မှာခန္ဓာကိုယ် physical လည်းတေဆုံးသွားအောင်အာဒံဟာအဲ့နေရာဆပြီးတော့တေချင်းတရားရဲ့လက်အောက်အပြစ်တရားရဲ့အခတေချင်းတေချင်းတရားရဲ့အုပ်ဆိုးခြင်းကိုခံခဲ့ရပါတယ်။ဒါပေမဲ့ဘုရားသခင်ရဲ့အကြံစီဟာဘုရားသခင်ဘယ်တော့မှအလျှော့မပေးဘူး။ဘုရားသခင်ကဒီတိုင်းပဲမပြစ်ထားဘူး။ဘုရားသခင်ရဲ့အကြံစီဟာပြန်လဲရွေးနှုတ်ဖို့ရန်အတွက်လူသားမျိုးနွယ်အားလုံးကိုဘုရားသခင်ကပြန်လဲရွေးနှုတ်ဖို့ရန်အတွက်အစီအစဉ်ရေးဆွဲခဲ့ပါတယ်။အဲ့ဒါဘုရားသခင်ရဲ့ planning အပြစ်တရားဟာ
สกานามะท่องชินจ่องเนาะดีโลกแท้โกยောက်ရှိသွားတယ်တေချင်းတရားဟာဒီလောကမှာအစိုးရလာအဲကြောင့်မို့တေချင်းတရားဟာเนาะဘသူ့အစိုးရသွားလဲဆိုရင်အာဒံကိုအစိုးရသွားလူသားမျိုးနဲ့အားလုံးကိုတေချင်းတရားအစိုးရသွားတယ်အဲ့နေရာစပြီးတော့ဖျားသခင်အကြံစီကဘယ်လိုလဲအပြစ်မရှိတဲ့အာဒံတယောက်ရဲ့เนาะစကားနားထောင်စကားနားမထောင်ချင်းကြောင့်เนาะသူနဲ့ဆက်ဆိုင်တဲ့လူသားအားလုံးအပြစ်သား ဖျက်ဖြစ်သွားတယ်လို့ပဲအပြစ်မရှိတဲ့သူယေရှုခရစ်ရဲ့အသေးခံခြင်းအဖြစ်เนาะသူနဲ့ဆက်ဆိုင်တဲ့သူတွေဟာပြန်လဲပြီးတော့ထာဝရအသက်ရှင်ရတဲ့အခွင့်ကိုပြန်ပေးဖို့ရန်အတွက်ဖြစ်ပါတယ်ဟာလေလုယာဟာလေလုယာဘာဘုံမှာအပြစ်မရှိတဲ့သူကယ်တင်ပေးနိုင်တဲ့သူသုံးတယောက်မှမရှိပါဘူးဘာကြောင့်လဲဆိုရင်အာဒံရဲ့အမျိုးအနွယ်ကနေစဉ်သက်လာတဲ့လူသားတွေပဲဖြစ်တဲ့အတွက်ကြောင့်မို့ ဘသူကမှဖြူစင်တန့်ရှင်းတဲ့သူတယောက်မှမရှိဘူးတယောက်ပဲရှိရတာဖရာသခင်ဖြစ်တယ်ဖရာသခင်ကလည်းနံဝိညာဉ်ဖရာမမြင်ရဘူး physical မဟုတ်ဘူးနံဝိညာဉ်ဖရာဖြစ်တဲ့အတွက်ကြောင့်မို့သူကိုယ်တိုင်လည်းလာပြီးတော့အသေးခံလို့မရဘူးအဲကြောင့်ဒါမဲ့အပြစ်အခအသေးခြင်းတဆုံတယောက်တော့တည်ဦးတည်ရမယ်တရားအစီရင်ခံရမယ်ကျွန်တော်တို့တရားအစီရင်ခံရမှာကျွန်တော်တို့ဟာအပြစ်သားဖြစ်တဲ့ကြောင့်ကျွန်တော်တို့ခံရမှာဒါမဲ့ဖရာသခင်အကြံစီကနိလန့်တစ်ခုပဲ အခြားနေ့လည်းမရှိဘူးအဲ့ဒါတော့ဗာလဲဆိုရင်ဖျားကိုယ်တိုင်ဖျားကိုယ်တိုင်လူစားတိအနေနဲ့လူတယောက်အနေနဲ့ဒီလောကမှာလာခြင်းဖြစ်ပါတယ်ဒီလောကမှာမွေးဖွားလာခြင်းဖြစ်ပါတယ်ဟာလေလုယာဒါဟာကျွန်တော်တို့ခရစ်စမတ်ဆိုတာခရစ်စမတ်ဆိုတာကျွန်တော်တို့တရားစင်ရင်ခံရမယ့်နေရာမှာယေရှုခရစ်တော်ဒီလောကကိုဆင်းလာပြီးတော့မွေးဖွားခြင်းဖြစ်ပါတယ်အဲကြောင့်မို့ခရစ်စမတ်ဆိုတာတချို့တွေကနော် ခုခင်မှာမဖြစ်လာလဲဆန်တာကလော့ကိုအစားထိုးလိုက်ကြတယ်เนาะသူငယ်တော်ယေရှုခရစ်စမတ်ဆိုတာနဲ့သူငယ်တော်ယေရှုကိုမစင်စားဘဲနဲ့အရင်ဆုံးအဖိုးเนาะဆန်တာကလော့ကိုသွားပြီးတော့စိတ်ထဲမှာသွားပြီးတော့ခံစားမိကြတယ်เนาะခရစ်စမတ်ကိုပြန်ကြည့်တဲ့ခါမှာเนาะလက်ဆောင်ပေးတယ်ပျော်တယ်ဒါတော့ပဲမဟုတ်ပါဘူးကျွန်တော်တို့တကယ်ကိုအရေးကြီးတဲ့လေးနက်တဲ့အရာဟာဒီရာကိုမမြင်နိုင်အောင်စာတန်ကအမျိ
တော်မြင်တယ်ကျွန်တော်တွေ့ရတယ်เนาะဒဂရီရှင်နေကောင်းတယ်တချင်းနေကောင်းတယ်အားလုံးကောင်းတယ်ပြောစရာကောင်းတယ်ဒါပေမဲ့ခရစ်မတ်ဟာအဲ့ဒီထက်เนาะပို့ပြီးတော့အသေးပဲရှိပါတယ်တလောကလုံးအတွက်ဖယားသခင်ကိုယ်တိုင်လူသားတိအနေနဲ့ကြွားလာခြင်းဖြစ်ဖြစ်ပါတယ်ကျွန်တော်တို့ယေရှုခရစ်တော်မွေးဖွားတဲ့အကြောင်းမဲ့ကျွန်တော်တို့ဟာဖယားသခင်နဲ့ပြန်လည်ပြီးတော့ဆက်ဆိုင်ခွင့်ရတယ်ဖယားသခင
ဆိုရင် Christmas ဆိုတာလည်းကျွန်တော်ရှိလာမှာမဟုတ်ဘူးကျွန်တော် Christmas ဆိုတဲ့အခါမှာကျွန်တော်သတိထားဖို့လိုတယ်နော် Santa Clock ကနော်ယေရှုခရစ်တော်ထက်တော်မှာပို့ပြီးတော့ပို့ popular ဖြစ်လာတယ်နော်သူငယ်တော်ယေရှုကိုမမြင်မဲနဲ့ Santa Clock ကိုတွားမြင်နော်ယေရှုခရစ်တော်ပေးတဲ့ထာဝရအသက်ကိုလူတွေကမမြင်တော့ဘဲနဲ့ Santa Clock ပေးတဲ့ချိုးချင်းကိုပို့ပြီးတော့ပို့စားချင်လာတယ်အားကျွန်တော်တို့သတိထားဖို့လိုအပ်တယ်အရေးကြီးတဲ့အရာအရေးကြီးတဲ့အသေးပဲကိုကျွန်တော်တို့မမေ့ထားဖို့အရေးကြီးပါခရစ်စမတ်ဆိုတာယေရှုခရစ်တော်အသေးမခံခဲ့ဘူးမမွေးခွားခဲ့ဘူးဆိုတာရှိလာစရာတောင်တော့မရှိဘူးရှိလာမှာမဟုတ်ခရစ်စမတ်ဆိုတာရှိလာမှာမဟုတ်ခရစ်တော်သာမမွေးခွားခဲ့ဘူးအသေးမခံခဲ့ဘူးဆိုရင်ခရစ်စမတ်ဆိုတာရှိလာမှာမဟုတ်ဘူးเนาะခရစ်တော်သာအသေးမခံခဲ့ဘူးမမွေးခွားခဲ့ဘူးဆိုရင်တော့ကျွန်တော်တို့ဘဝတွေဟာလည်းတကယ်ကိုမသွေးဝင်းစရာပဲဖြစ်ပါတယ်အားကြောင့်မို့ကျွန်တော်တို့အရေးကြီးတဲ့အရာကိုကျွန်တော်တို့သဘောပေါက်ဖို့အရင်မဲ့အရေးကြီးပါတယ်ကျွန်တော်တို့ဟာကိုကျင့်တရားနဲ့တွားမယ်ဆိုရင်တော့ဘယ်တော့မှကောင်းအောင်ကျွန်တော်တို့အသက်မရှင်နိုင်ဘူးဘယ်တော့မှကျွန်တော်တို့ဟာကိုကိုကိုစူးစမ်းမယ်ဆိုရင်တော့ကျွန်တော်တို့ဟာကောင်းတဲ့အရာတွေကျွန်တော်လုပ်နိုင်မှာမဟုတ်ပါဘူးเนาะကျွန်တော်ကမကောင်းတဲ့လူသားတွေဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ဟာလည်းမကောင်းတဲ့လူသားတွေဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ကလည်းဘယ်တော့မှကောင်းတဲ့အရာတွေကိုကျွန်တော်လုပ်နိုင်မှာမဟုတ်ပါဘူးမကောင်းတဲ့လူကိုတွားပြီးတော့ကောင်းတဲ့အရာတွေကိုတွားလုပ်ခိုင်းလို့ကအဆင်မပြေပါဘူးเนาะအပြစ်သားဟာဘယ်တော့မှဖျားသခင်ရဲ့စံချိန်ကိုမီနိုင်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့အခုကာလဟာတကယ်ခရစ်စမတ်ကာလသတင်းကောင်းပါလဲဆိုရင်ကျွန်တော်တို့ဟာအပြစ်တရားလက်ထဲမှာမရှိတော့ဘူး။ဟာလေလုယာ။ကျွန်တော်တို့ဟာအပြစ်သားမဟုတ်တော့ဘူး။အပြစ်တရားရဲ့လက်ကနဲ့လွတ်မြောက်ပြီးယေရှုခရစ်တော်မွေးဖွားလာခြင်းဟာကျွန်တော်တို့အပြစ်တရားရဲ့လက်ကတည်ခြင်းတရားရဲ့
လက်ကနဲ့လွတ်မြောက်ဖို့ဖြစ်ပါလေ။ hallelujah hallelujah လက်ခုပ်တီးပြီးဖျားကိုချီးမွမ်းရအောင် hallelujah ခုချိန်မှာကျွန်တော်ကျမ်းပိုက်တစ်ပုဒ်ကိုအတူဖတ်ချင်ပါလေ။ယောမအခန်းကြီး၈အငယ်၁နဲ့၂ကိုကျွန်တော်အတူတူဖတ်ရအောင်။ဖျားသခင်ကယ်လွတ်တော်မူသောကြောင့်ယေရှုခရစ်၌တည်၍ဇာတိပဂတိအတိုင်းမကျင့်ဝိညာဉ်ပဂတိအတိုင်းကျင့်တော်သူတို့သည်အသစ်စီရင်ခြင်းနဲ့လွတ်ကြ၏။ယေရှုခရစ်၌တည်၍အသက်ရှင်စေသောဝိညာဉ်တော်၏တရားသည်အပြစ်တရား၏လက်မှ၎င်းတည်ခြင်းတရား၏လက်မှ၎င်းငါ့ကိုကယ်လွတ်ပြီ။နောက်ဒီကျမ်းပိုက်ကဘာပြောထားလဲဆိုရင်ကျွန်တော်တို့ဟာဝိညာဉ်တော်တရားအဖြစ်ဘယ်သူလက်ကလွတ်သွားလဲ။အပြစ်တရားရဲ့ချုပ်နှောင်မှုအပြစ်တရားရဲ့ချီနှောင်မှုရဲ့လက်ကနဲ့လွတ်သွားပြီ။တည်ခြင်းတရားကျွန်တော်တို့ကိုချုပ်ထားလို့မရတော့ဘူး။တည်ခြင်းတရားရဲ့ထောင်ကနဲ့ကျွန်တော်တို့လွတ်သွားပြီ။တည်ခြင်းတရားကျွန်တော်တို့ကိုအရင်တော့ချုပ်ထားတာနော်ကျွန်တော်တို့ကိုထောင်ထဲကိုချထားအချုပ်ထဲကိုချထားသူရဲ့နေရာထဲမှာကျွန်တော်တို့အုပ်ဆိုးခြင်းအချုပ်ခံထားရတယ်။ဒါပေမဲ့အခုနှုတ်ကပတ်တော်ပဲပြောလေဝိညာဉ်တော်တရားသည်အပိတရား၏လက်မှ၎င်းတည်ခြင်းတရား၏လက်မှ၎င်းငါ့ကိုကယ်လွတ်ပြီ။ hallelujah hallelujah ဒါကြောင့်ကျွန်တော်တို့အပိတရားရဲ့လက်အောက်မှာလောကမရှိဘူး။တည်ခြင်းတရားရဲ့လက်အောက်မှာလောကမရှိတော့ဘူး။ hallelujah ဘုရားကိုကျွန်တော်ချီးမွမ်းရအောင် hallelujah နောက်တစ်ကြိမ်တည်းဖတ်ရအောင်ယောမခန်းကြီးရှင်ငယ်29 30ကိုကျွန်တော်ဖတ်ခြင်းနဲ့ဖျားသခင်ဤသားတော်သည်အများသောညီတို့တွင်သားဦးဖြစ်တော်မူမိအကြောင်းဖျားသခင်၏ရှင်းမစွာကတည်တော်မူသောသူတို့ကိုသားတော်ဤပုံတရံနှင့်တညီတရံထဲဖြစ်စေခြင်းကရှင်းမစွာကခွဲခန့်မှတ်သားတော်မူ၏ထို့သောခွဲခန့်မှတ်သားနှစ်တော်သူတို့ကိုခေါ်တော်မူ၏ခေါ်တော်မူသောသူတို့ကိုလည်းဖြောင့်မတ်ရာ၌တည်စေတော်မူ၏ထို့သောတည်စေတော်မူသောသူတို့ကိုလည်းချီးမြှောက်တော်မူ၏အာမင်အာမင်ကျွန်တော်တို့ဟာယေရှုခရစ်ကိုယုံကြည်တဲ့အတွက်ကြောင့်မို့နော်ဘာဖြစ်လဲဖခင်သခင်ကကျွန်တော်တို့ကိုဖြောင့်မတ်တော်သူဖြစ်နေဖခင်သခင်ကတည်စေတယ်ဖြောင့်မတ်ရာ၌တည်စေတဲ့သူကဘာသူလဲဖခင်သခင်ဖြစ်တယ်ကျွန်တော်တို့ကိုငါဖြောင့်မတ်ပြီလို့ရှောက်ပြောနေတာမဟုတ်ဘူးကျွန်တော်ကိုတည်စေတာလုံးဝမဟုတ်ဘူးကျွန်တော်တို့တည်စီတာမဟုတ်ဘဲနဲ့ဘသူကတည်စီဖရားကိုတိုင်ကျွန်တော်တို့ကိုဖြောင့်မတ်သောသူအဖြစ်နဲ့တည်စီတယ်ဘသူနဲ့တောင်ပုံတူလဲဆိုရင်သူ့ရဲ့သားတော်နဲ့တဲ့တပုံစံแท้ဖြစ်တဲ့အရာအတွက်เนาะဘယ်လိုပြောထားလဲဒီမှာသားတော်ဤပုံတရံနဲ့တညီแท้ဖြစ်စေခြင်းကားတဲ့ရှေးမစွာကခွဲခန့်မှတ်သားထားတယ်အာမင်ဖြောင့်မတ်ရာ၌ဘလို့တည်စီတာလဲသားတော်နဲ့တပုံစံတည်းဖြစ်အောင်ကျွန်တော်တို့ကိုခွဲခတ်မှတ်သားခဲ့တယ်ဗျာ။အော်ကျွန်တော်တို့ဟာဖြောင့်မတ်တော်သူများဖြစ်တယ်เนาะကျွန်တော်တို့ကိုဘယ်သူကတည်စီတာလဲ။ဖယားသခင်ကိုယ်တိုင်ကကျွန်တော်တို့ကိုဖြောင့်မတ်ရာ၌တည်စီတာဖြစ်ပါလေ။ကိုတည်စီတာလောကမဟုတ်ဘူး။တယောက်ယောက်ကတတ်မှတ်လိုက်တာမဟုတ်ဘူး။ဖယားကိုယ်တိုင်ကကျွန်တော်တို့ကိုတတ်မှတ်လိုက်တာ။အဲ့တော့ဘယ်သူမှလာမပြောရဲဘူး။ hallelujah ဘယ်သူလာပြောရဲမလဲ။ကျွန်တော်တို့ကိုအပြစ်သားလို့ဘယ်သူကလာပြောရဲလဲ။ကျွန်တော်တို့ဟာအပြစ်သားမဟုတ်ဘူး။ hallelujah အပြစ်သားလို့ကျွန်တော်တို့လာပြောလို့မရဘူးကျွန်တော်တို့ဟာဖြောင့်မတ်တော်သူဖယားသားဖြစ်တယ်ဟာလေလုယဘယ်သူကတည်စီတာလဲဖယားကိုယ်တိုင်ကျွန်တော်တို့ကိုဖြောင့်မတ်ရာ၌တည်စီတယ်ယေရှုခရစ်တော်ယုံကြည်တဲ့အတွက်ကြောင့်မို့ဖြောင့်မတ်တော်အရာ၌ဖယားသခင်ကိုယ်တိုင်တည်စီတယ်တော့ကျွန်တော်တို့ဟာယေရှုနဲ့တပုံစံแท้တညီတရံแท้ဖြစ်သွားတယ်ကျွန်တော်တို့ဟာအပြစ်သားနဲ့တူလို့မရအပြစ်သားနဲ့ကျွန်တော်တို့ဟာလုံးဝမတူအပြစ်သားမဟုတ်ဘူးကိုအပြစ်သားလို့ကျွန်တော်မမြင်ပါနဲ့ကိုကငါအပြစ်သားငါအားနေတယ် no ကျွန်တော်တို့ဟာအပြစ်သားလုံးဝမဟုတ်ဘူးအပြစ်သားနဲ့လည်းတူလို့မရဘူးကျွန်တော်တို့ဟာဖြောင့်မတ်တော်သူဖယားသခင်ရဲ့သားတော်ရဲ့တပုံစံแท้တညီတညွတ်แท้ဖန်ဆင်းခြင်းဖယားသခင်ကခေါ်လာတယ်အဲ့လိုမျိုးဖြစ်ဖို့ကွာဖယားသခင်ကရှေးမစွာကလေးကအစီအစဉ်ရှိပြီးတော့ဒါဖယားရဲ့ plan နေဖြစ်တယ် hallelujah hallelujah အဲကြောင့်ကျွန်တော်တို့ဇာတိပဂတိကလွတ်ပြီအပြစ်တရားရဲ့လက်ကလွတ်ပြီတည်ခြင်းတရားရဲ့လက်အောက်မှာမရှိတော့အခုကျွန်တော်တို့ဟာတည်ခြင်းတရားရဲ့လက်အောက်မှာမရှိတော့တည်ခြင်းတရားဟာကျွန်တော်တို့ကိုအစိုးရလို့လုံးဝမရတော့ဟာလေလုယာဖခင်သခင်ရဲ့ချစ်ခြင်းမေတ္တာကြောင့်ဖြစ်ပါတယ်ဖခင်သခင်ချစ်ခြင်းမေတ္တာဘယ်လောက်ကြီးလဲဟောလူကောင်းတယောက်အတွက်နော်ဟီးရိုးတယောက်အတွက်အာဇာနီသူရဲကောင်းတယောက်အတွက်သူတော်စင်တကယ်ကိုတန်ဖိုးထားတဲ့သူတယောက်အတွက်တဲ့အသေးခံတဲ့သူရှိကောင်းရှိနိုင်တယ်ရှိကောင်းရှိနိုင်တယ်ဒါတော့မှရှားတယ်ရှားတယ်အသေးခံမဲ့သူလူဆိုးတယောက်အတွက်အသေးခံမဲ့သူဆိုတာတဲ့မဖြစ်နိုင်မရှိနိုင်ဘူးလောကမရှိနိုင်ဘူးအပြစ်သားလူဆိုးမကောင်းတဲ့လူတယောက်အတွက်
နော်တခိုးကြဘိုးနော်မကောင်းတဲ့သူတယောက်အတွက်အသေးခံမဲ့သူဆိုတာဘဝမရှိနိုင်ဘူးဒါပေမဲ့ဘုရားသခင်ကကျွန်တော်တို့အတွက်ဘယ်အချိန်မှလာပြီးအသေးခံပေးလဲကျွန်တော်တို့အသစ်ရှိစဉ်ကျွန်တော်တို့အရန်ကောင်းလို့တော်လို့ဘုရားသခင်ကအသေးခံပေးတာလုံးဝမဟုတ်ကျွန်တော်တို့တက်လို့စူးစားလို့လုံးဝမဟုတ်ဘူးဘုရားသခင်ကကျွန်တော်တို့အသစ်ရှိစဉ်လူဆိုးဖြစ်နေတဲ့အချိန်မကောင်းတဲ့အချိန်ကာလမှာပြင်နေဘုရားသခင်ကကျွန်တော်တို့ရဲ့ကျွန်တော်တို့အတွက်လာပြီးတော့အသေးခံပေးတယ်ဒါဘုရားရဲ့ကြီးမားတဲ့မေတ္တာကယ်တင်ဖို့ရန်သူဆင်းကြွလာတယ်ဘလို့ကယ်တင်မလဲဘလို့ကယ်တင်မလဲယေရှုကဟုတ်ပြီကယ်တင်ဖို့တော့မှန်တယ်ဘလို့ကယ်တင်ဖို့လာတာလဲဘာနီလန်းနဲ့ကယ်တင်မလဲကယ်တင်မဲ့နီလန်းတစ်ခုပဲရှိအဲ့ဒါတော့အသေးခံခြင်းเนาะကယ်တင်မဲ့နီလန်းကတော့တော်လေးကိုကြောက်ဖို့တော့ကောင်းပါလေဘလို့ဖြစ်ရဘလို့ကယ်ရမလဲကိုစားအသေးခံရမယ်ယေရှုကကျွန်တော်တို့ကိုလာပြီးတော့ကယ်တင်ဖို့အရန်တော့မလွယ်ပါဘူးเนาะဧကံအမှန်တေးရမယ်ဆိုတော့ဖရာရဲ့သူ့ရဲ့စကားအတိုင်းပဲเนาะအသွေးမသွမ်းမဲ့အပြစ်လွတ်ခြင်းမရှိเนาะသူ့ရဲ့စကားနှုတ်ကပတ်တော်အတိုင်းဖရာသခင်ကတဆုံတယောက်ကိုတေးမရမှာတဆုံတယောက်ရဲ့အသက်ပေးမရမှာတဆုံတယောက်အသက်မပေးဘူးဆိုကျွန်တော်တို့အသက်ပေးရမှာကျွန်တော်တို့အပြစ်သားဆိုကျွန်တော်တို့ကိုယ်တိုင်အသေးခံရမယ့်နေရာမှာဘုရားသခင်ကကျွန်တော်တို့ကိုမသေးစေခြင်းတဲ့အတွက်ကြောင့်မို့သူဟာသူကိုယ်တိုင်ဆင်းလာပြီးတော့လူစားပြီးခံပြီးတော့အသေးခံပေးတာဖြစ်ပါဒါဘုရားသခင်ကြီးမားတဲ့မေတ္တာအဲကြောင့်လောကီသားတို့ဘယ်လောက်အောင်ချစ်လဲတပါတီတော့သားတော်ကိုစွန့်တော်မူသည်တိုင်အောင်လောကီသားတို့ကိုချစ်တယ်ဘုရားသခင်ကပြောပါတယ်ဟာလေလုယာအဲကြောင့်မို့ဘုရားသခင်ဟာသူ့ရဲ့ချစ်ချင်းမေတ္တာကိုလှုပ်ဝါးကားတိုင်းမှာသူပြခဲ့တယ်။လူဆိုးဖြစ်တဲ့ကျွန်တော်တို့အတွက်ဘုရားသခင်ကအသေးခံပေးတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဟာလေလုယာ။ဟုတ်တယ်ကျွန်တော်တို့နေရာမှာယေရှုအသေးခံတယ်ကျွန်တော်တို့တည်ရမယ့်နေရာမှာဘုရားသခင်ယေရှုကကိုစားအသေးခံပေးတယ်ယေရှုတင်ပါတယ်ကိုတို့ကျွန်တော်ယုံကြည်တယ်အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတယ်လို့ပြောတာနဲ့ကျွန်တော်တို့ဟာထာဝရတက်ကိုရတယ်လွတ်မြောက်သွားတယ်။ဟာလေလုယာ။မသေးတော့ဘူးကျွန်တော်ဖျားနဲ့မိတ္တဟာယဖွက်ခွင့်ရတယ်ထာဝရအတက်ကိုရတယ်နော်အာဒံဆုံးရှုံးသွားတဲ့အာဒံကိုဖျားသခင်ပေးထားတဲ့အခွင့်အာဏာကိုပြန်ရတယ်ဝါဟာလေလုယဖျားသခင်ကဒါအယံလွယ်အောင်ဖျားသခင်ကလှုပ်ပေးတယ်အယံကိုလွယ်အောင်ဖျားသခင်ကလှုပ်ပေးခဲ့တယ်ကျွန်တော်တို့ကိုဖျားသခင်ကမခတ်အောင်ကျွန်တော်တို့မလှုပ်နိုင်တာတိလို့မခတ်အောင်ကျွန်တော်တို့တော်တော်လေးလွယ်အောင်ဖျားသခင်ကလှုပ်ဒါပေမဲ့အယံလွယ်ပေမဲ့လည်းတန်ဖိုးဟာအရန်မကြီးလို့မာတယ်တကယ်အဖိုးခအရန်ကြီးလို့မာတယ်တန်ဖိုးဖြတ်လို့မရတော့တဲ့အထိတန်ဖိုးကြီးပါတယ်သူ့ရဲ့အသွေးသူ့ရဲ့အသက်အားလုံးကိုပေးပြီးတော့ကျွန်တော်တို့တို့ဘုရားသခင်ကလှုပ်ပေးတယ်ဟာလေလုယာဟာလေလုယာဘုရားရဲ့ကျေးဇူးတော်ကိုကျွန်တော်ချီးမွမ်းရအောင်ဟာလေလုယာဟာလေလုယာအော်ကျွန်တော်တို့ပထမအာဒံဖြစ်တယ်နော်ပထမအာဒံဟာကြဆင်းခဲ့တယ်မပြည့်စုံခဲ့ဘူးအခုဒုတိယအာဒံဖြစ်တဲ့ယေရှုခရစ်တော်ဆင်းလာတဲ့အခါမှာယေရှုဟာဖြောင့်မတ်တယ်ယေရှုကိုအပြစ်ရှာတဲ့အခါမှာဟိုပညတ်တရားနဲ့ထောက်တဲ့အမျိုးမျိုးယေရှုကိုအပြစ်လိုက်ရှာပြီမဲ့လုံးဝမတွေ့ခဲ့ဘူးလုံးဝကိုရှာလို့မတွေ့အပြစ်ကင်းစင်တယ်အပြစ်နဲ့ကင်းစင်တဲ့ဖခင်ဖြစ်အပြစ်နဲ့ကင်းစင်တဲ့သူဖြစ်သူကိုယ်တိုင်လူသားပြတ်စုံစမ်းခြင်းခံရပါတယ်ဒါပေမဲ့ယေရှုကအောင်မြင်ခဲ့တယ်ပထမအာဒံဟာနော်အစာမရှောင်ဘူးနော်အစာမရှောင်ပေမဲ့ तू ကအားလုံးအသီးအားလုံး तू စားနိုင်ပေမဲ့နော် तू ကအဲ့အသီးကို तू စားတယ်ဒါပေမဲ့ယေရှုကယေရှုလက်ထက်ကျတော့အစာရှောင်တယ်ရက်40ဘိုက်စာအပိုက်အရန်စားတဲ့အချိန်မှာတောင်မှ तू ဟာမာနက်ကသူ့ကိုမုတ်လုတ်စားဖို့ပြောတဲ့အခါမှာမစားခဲ့ဘူးအာမင်ဟာလေလုယာဒါနဲ့ပထမအာဒံကကျတော့စီးစိမ်ကိုတတ်မှတ်ခဲ့တယ်ဖျားလို့ဖြစ်လာမယ်ပြောလိုက်တဲ့အခါမှာ तू စားလိုက်တယ်ဒါပေမဲ့နောက်ဆုံးအာဒံဖြစ်တဲ့ယေရှုဟာကျတော့တလောကလုံးပြတလောကလုံးပေးမယ်เนาะငါ့ကိုနည်းနည်းဥညွတ်ပါနော်လို့ယန်သူပြောတဲ့စာဒမနဲ့လာပြောတဲ့ခါမှာပြန်ပြီးတော့သူ့ကိုပြန်ဆုံးမတယ်ယေရှုနားမထောင်ခဲ့ဘူးเนาะပထမအာဒံဟာသူကချီးမြှောက်တော်လိုချင်တယ်ဖျားလို့ဖြစ်မယ်လို့သူကြားလဲကြားရောအတီးကိုစားခဲ့မယ်ယေရှုကျတော့ဗိမာန်တော်အထွတ်မှာသူ့ကိုအဲ့ရနဲ့ခုံချခိုင်းတယ်အဲ့ရနဲ့ခုံချရင်မင်းတို့လူတွေကလက်ခုပ်တီးကြလိမ့်မယ်မင်းတို့လူတွေကချီးမြောက်ကြလိမ့်မယ်ပြောတဲ့အခါမှာဗာပြောလေယေရှုကအဲ့ဒါတို့မလို့ချင်ချီးမြောက်လူချီးမြောက်တော့တို့မလို့ချင်ဘူးဟာလေလုယာဖခင်စကားကိုပဲနားထောင်ဖို့ရန်သူရွေးချယ်ခဲ့တယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်တို့ဟာဒုတိယအာဒံရဲ့မျိုးနွယ်တွေဖြစ်တယ်
ကျွန်တော်တို့ဟာယေရှုခရစ်နဲ့ဆက်ဆိုင်တဲ့သူတွေဖြစ်တယ်ကျွန်တော်တို့ဟာပထမအာဒံအပြစ်သားဘဝနဲ့ကျွန်တော်တို့အခုလူသစ်လူဟောင်းမဟုတ်တော့ဘူးကျွန်တော်တို့ဟာလူသစ်ဖြစ်သွားပြီကျွန်တော်တို့ဟာဘာတူလဲခရစ်တော်ကိုယူတင်ဝတ်ဆောင်တဲ့သူတွေဖြစ်သွားပြီခရစ်တော်နဲ့ဆက်ဆိုင်တဲ့သူတွေဖြစ်သွားပြီဟာလေလုယာကျွန်တော်တို့အခုရတဲ့ဖြောင့်မတ်ခြင်းဟာခရစ်တော်ရဲ့ဖြောင့်မတ်ခြင်းခရစ်တော်ပေးတဲ့အသက်ခရစ်တော်ပေးတဲ့ဝိညာဉ်ကျွန်တော်တို့ရရှိပါတယ်ဟောကျွန်တော်တို့ကယ်တင်ခြင်းရတဲ့အခါမှာကယ်တင်ခြင်းကိုပဲကျွန်တော်တို့ကလက်ခံလိုက်တာမဟုတ်ပါဘူးခရစ်တော်ရဲ့အချက်ခရစ်တော်ရဲ့ character ခရစ်တော်ရဲ့ဖြောင့်မတ်ခြင်းခရစ်တော်ရဲ့ဝိညာဉ်နဲ့ခရစ်တော်ရဲ့အရာခက်သိန်းကိုကျွန်တော်တို့ဟာခံယူလိုက်ခြင်းဖြစ်ပါတယ်ယေရှုကိုလက်ခံတယ်ဆိုတာအားလုံးယေရှုရဲ့ everything အရာခက်သိန်းကိုလက်ခံလိုက်ခြင်းဖြစ်ပါတယ်။ဟိုကယ်တင်ခြင်းတစ်ခုပဲလက်ခံလိုက်တာမဟုတ်ဘူး။ယေရှုကိုလက်ခံလိုက်တဲ့အခါမှာပြောလဲအသက်သခင်ကယ်တင်ပိုင်ရှင်ပခင်အနေနဲ့ယေရှုကိုနေရာပေးလိုက်ခြင်းဖြစ်ပါတယ်။ယေရှုကိုဘယင်အနေနဲ့အုပ်ဆိုးခွင့်ကိုပေးလိုက်ခြင်းဖြစ်ပါတယ်။ hallelujah ။ဒါကြောင့်မို့ယေရှုကိုတင်သခင်လို့ခေါ်လိုက်တယ်ဘယင်လို့ခေါ်လိုက်တာဟာယေရှုရဲ့အရာခက်သိန်းဟာတင်နဲ့ဆိုင်တယ်။ငါအတွက်ဖြစ်တယ်ငါဟာဖြစ်တယ်Hallelujah. အဲကြောင့်ကျွန်တော်တို့ကယေရှုကိုယူတင်ဝင်ဝတ်ဆောင်တဲ့သူဖြစ်ရမယ်။ယေရှုခရစ်တော်နဲ့ဆိုင်တဲ့ရာအားလုံးငါနဲ့ဆိုင်တယ်။သူ့ရဲ့အကျင့်တွေယေဖျားရဲ့အကျင့်တွေကျွန်တော်နဲ့ဆိုင်တယ်။ကျွန်တော်ကယ်တင်ခြင်းမဲ့လက်ခံတာမဟုတ်ပါဘူး။အားလုံးယေရှုရဲ့အားလုံးကိုကျွန်တော်လက်ခံနိုင်ခြင်းဖြစ်ပါတယ်။ယေရှုကိုလက်ခံတယ်နော်ယုံတယ်ပြောပြီးတော့ဘာဖြစ်လဲ။ယေရှုရဲ့အကျင့်နော်ယေရှုရဲ့စကားကြတော့တခູ່မှနားမထောင်ဘူး။အဲ့လို့ဆိုရင်လည်းဒါဟာယေရှုကိုတကယ်လက်ခံတာမဟုတ်သေးဘူးเนาะကျွန်တော်တို့ယေရှုကိုလက်ခံတဲ့အခါမှာယေရှုရဲ့အကျင့်ကိုလည်းကျွန်တော်တို့လက်ခံပြီးသားဖြစ်ပါတယ်ယေရှုကိုလက်ခံတဲ့အခါမှာကျွန်တော်တို့ကယ်တင်ခြင်းပဲလက်ခံတာမဟုတ်ပါဘူးယေရှုရဲ့ကယ်တင်ပေးခြင်းကိုပဲလက်ခံတာမဟုတ်ထာဝရအသက်ကိုပဲလက်ခံတာမဟုတ်ဘဲနဲ့ယေရှုရဲ့အကျင့်ကိုယေရှုရဲ့အရာခက်သိန်းကိုလက်ခံလိုက်ခြင်းဖြစ်ပါတယ်เนาะယုံကြည်တယ်ပြောပြီးတော့ယေရှုစကားကြတော့တလုံးမနားမထောင်ဘူးဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့အသက်တာကိုပြန်နောင်တရဖို့လိုအပ်ပါတယ်ယေရှုရဲ့အကျင့်ယေရှုရဲ့စကားတော့တလုံးမနားမထောင်ယုံတယ်ယုံတယ်ဆိုပြီးတော့အဲ့လိုလဲကျွန်တော်မဟုတ်သေးဘူးယုံကြည်ခြင်းကတော့ကျွန်တော်တို့အကျင့်ယုံကြည်ခြင်းဟာအကျင့်မပါတဲ့ယုံကြည်ခြင်းဟာအသေးပဲဖြစ်ပါတယ်။အခုကျွန်တော်တို့ယုံကြည်တဲ့အခါမှာယေရှုခရစ်တော်ကိုကျွန်တော်ယူတင်ဝတ်ဆောင်ဖို့ရန်အတွက်အရင်မအရေးကြီးပါတယ်ကျွန်တော်တော့ယေရှုမကြိုက်ဘူးပြောတယ်ယေရှုကမကြိုက်ဘူးပြောတာဒါပေမဲ့ငါကြိုက်တယ်နော်ယေရှုမကြိုက်ပေမဲ့ငါကြိုက်တယ်ကျွန်တော်အဲ့လိုမျိုးအသက်ရှင်ရမှာမဟုတ်ပါဘူးနော်ယေရှုကိုယုံကြည်တဲ့ဒီယေရှုကိုယုံကြည်တယ်လည်းပြောသေးတယ်ဒါပေမဲ့ပုံစံကနတ်ဆိုးနဲ့ပူတူလာတယ်ယေရှုနဲ့မတူလာဘဲနဲ့နတ်ဆိုးနဲ့ပူတူလာတယ်ဆိုရင်အဲဒါနဲ့စဉ်းစားရမှာဖြစ်ပါတယ်အကြောင်းယေရှုကပြောလဲငါ့ကိုသခင်တို့ခေါ်တဲ့သူတိုင်းနဲ့ကောင်းကင်နိုင်ငံမရောက်ဘူးဟာဘာပြောတာလဲနော်ကောင်းကင်နိုင်ငံမရောက်ငါ့ကိုသခင်လို့ခေါ်ပြီးတော့ငါစကားကိုနားမထောင်ဘူးသခင်လို့တော့ခေါ်တယ်နော်ခရစ်ယာန်တော့ခရစ်ယာန်ပဲနော်အဖေအမေခရစ်ယာန်ဖြစ်လို့အိုးငယ်ကလေးကခရစ်ယာန်ဖြစ်လို့မိယိုးဖလားခရစ်ယာန်မို့လို့ယေရှုကိုတော့ယုံတယ်ဒါမဲ့လေယေရှုစကားလုံးဝမနာမထောင်ယေရှုနဲ့လုံးဝမတူဘူးမိတ္တဟာရမှာပေါ့အဲတော့ထာဝရအသက်ဆိုတာဘာလဲယေရှုကိုတည်ကျွမ်းခြင်းမန်တော်ဘုရားသခင်တဆူတည်းဖြစ်တော်မူယေရှုခရစ်တော်ကိုတည်ကျွမ်းခြင်းဘုရားနဲ့မိတ္တဟာရယေရှုကိုတည်ကျွမ်းခြင်းထာဝရအသက်ဖြစ်တယ်အဲကျွန်တော်တို့ဟာနော်ယုံတယ်ယုံတာရမ်းကောင်းပါတယ်နတ်ဆိုးတွေတော့မှပါပါဖြစ်လေဘလောက်တော့ယုံနှက်ဆိုးတွေကယုံလို့တုံတော်မှတုံနေဟာတော်တော်ယုံနေနှက်ဆိုးတွေအရင်ယုံနေဒါပေမဲ့လည်းသူတို့ကယေရှုကိုလက်မခံဘူးယေရှုရဲ့အချင်းကိုတို့ကလက်မခံဘူးယေရှုစကားနားမထောင်ဘူးအဲကျွန်တော်နှက်ဆိုးတွေကကယ်တင်ခြင်းမရဘူးကျွန်တော်တသက်တာထဲမှာယေရှုစကားကိုနားထောင်ဖို့ရန်အတွက်အရင်မဲ့လိုအပ်ပါတယ်ဘာပြောလဲမဿဲခန်းကြီးခွန်ငယ်22 23မှာဘာပြောထားလဲဆိုရင်ထိုနေ့၌ကသခင်အကျွန်ုပ်တို့သည်ကိုတော်အခွင့်နှင့်ဆုံးမဩဝါဒပေးပါ၏မဟုတ်လောကိုတော်အခွင့်နှင့်နှက်ဆိုးတို့ကိုနေထုတ်ပါ၏မဟုတ်လောကိုတော်အခွင့်နှင့်များစွာသောတကိုးတို့ကိုပြပါ၏မဟုတ်လောဟုအများသောသူတို့သည်ရှောက်ကြလိမ့်မည်ထိုတို့ရှောက်ကြတော့ခါသူတို့ကိုငါအလင်းမသိအတ္တမအမှုကိုပြုတော်သူတို့ငါထံမှဖယ်ကြဟုသူတို့ဟာသူတို့အားအသိလင်းငါပြောမည် Depart from me I never knew you you who practice lawlessnessI never knew you. Depart from me, you who practice lawlessness. KJV. Version. Pure, pure. But, I don't know. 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 I don't know.ပြောလိုက်မယ်။ဘာလို့ဆိုသူစကားကိုနားမထောင်တဲ့အကြောင်းဖြစ်တယ်။
အဲကြောင့်ငါ့ကိုချစ်ရင်ငါတင်းရက်ကိုနားထောင်ပါယေရှုကပြောခဲ့တယ်ငါဒေသနာမှာတည်ရင်ငါသဘင်မှန်ကြလိမ့်မယ် If you love me keep my commandments ယေရှုကိုလက်ခံတယ်ဆိုတာကယ်တင်ခြင်းမဲ့လက်ခံလိုက်တာမဟုတ်ဘူးကျွန်တော်တို့ရဲ့ဖြစ်ခြင်းကျွန်တော်တို့ဟာယေရှုရဲ့ဖြစ်ခြင်းကိုတစ်ခုလုံးကိုကျွန်တော်ကလက်ခံလိုက်ခြင်းဖြစ်ပါတယ်ယေရှုကိုလက်ခံတယ်ယုံကြည်တယ်ပြောပြီးတော့အခြားသောအရာတွေကိုတွားပြီးတော့ကိုးကွယ်အခြားသောအရာတွေတွားပြီးတော့ကိုးကွယ်အပြစ်တရားထဲမှာဆက်ပြီးတော့အသက်ရှင်ဖို့ရန်လုံးဝမဟုတ်ပါဘူးဖခင်မကြိုက်တဲ့တသက်ထဲမှာဆက်ပြီးတော့အသက်ရှင်နေဖို့လုံးဝမဟုတ်ပါဘူးယေရှုကိုယူတင်ဝတ်ဆောင်လိုက်တဲ့အခါမှာယေရှုကိုလက်ခံလိုက်တဲ့သခင်အဖြစ်နဲ့အောက်ဆိုးခွင့်ပေးတယ်ဆိုတာယေရှုရဲ့အရာခတ်တဲ့ယေရှုမကြိုက်တော့ကျွန်တော်လည်းမကြိုက်တော့ယေရှုမလုပ်တော့ကျွန်တော်လည်းမလုပ်တော့ဘူးယေရှုနဲ့ပုံတရံတညီတညွတ်ထဲတလုံးတော့ဝထဲဖြစ်ချင်းကိုပြောနေတာဖြစ်ပါHallelujah, Hallelujah. ကြောင့်ယေရှုကိုလက်ခံတယ်ဆိုတာကျွန်တော်ကယ်တင်ခြင်းပဲလက်ခံရတာလောကမဟုတ်ဘူး။ယေရှုရဲ့အကျင့်ယေရှုရဲ့ character ယေရှုရဲ့တကောယေရှုရဲ့ဝိညာဉ်ယေရှုရဲ့စကားယေရှုရဲ့အခွင့်အာဏာအားလုံးကိုလက်ခံရရှိခြင်းဖြစ်ပါလေ။ Amen, Hallelujah, Hallelujah. ကျွန်တော်နောက်ထပ်ကျမ်းစာတစ်ပုဒ်ကိုဖတ်ချင်တယ်။ယောမအခန်းကြီးနေ့အငယ်4 5 6ခေါ်။ဒါနဲ့ကျွန်တော်တို့7အထိကျွန်တော်ဖတ်ချင်ပါတယ်။ဖယားသခင်ယေရှုတော်သည်တင့်ကိုနောင်တလမ်းတို့သွေးဆောင်သည်ကိုမတိမမတ်ပဲကြွယ်ဝစွာယေရှုပြုတော်မူခြင်းတီးခံတော်မူခြင်းစိတ်ရှိတော်မူခြင်းတို့ကိုမတိမဲ့မင်ပြုသလော။ထို့သောပြုလျင်စိတ်ခိုင်မာ၍နောင်တမရသည်နှင့်ညီဒေါရနှင့်တီးဟုတော်ဖယားသခင်တရားတော်ထင်ရှားတော်နေ၌ကိုခံစရာဖို့အမျက်ဒေါရကိုစီးဖူးသလော။ဖယားသခင်သည်လူအသီးအသီးတို့ကမိမိတို့အကျင့်နှင့်အလျောက်အကျိုးအဖြစ်ကိုဆက်ပေးတော်မူလတ်ကောင်းသောခြင်းကိုအမြဲခြင်း၍ဘုန်းတရေကို၎င်းမဖောက်ပြန်သောဇာတိကို၎င်းရှာတော်သူတို့အားထာဝရအသက်ကိုပေးတော်မူလတ်ညင်းဆန်သောသဘောရှိ၍တမန်တရားကိုနားမထောင်ပဲမတရားသဖြင့်ကျင့်တော်သူတို့ကပြင်းစွာသောအဒေါသအမျက်ထွက်တော်မူလတ်ရှေးဦးစွာ၌လူယူဒလူနောက်၌ဟေလတလူစိုးညစ်တော်မှုကိုပြုတော်သူရှိသည်များတို့သည်ကြီးစွာသောဆင်းရဲဒုက္ခဝေဒနာကိုခံရကြလတ်ရှေးဦးစွာ၌ယူဒလူနောက်၌ဟေလတလူကောင်းသောအကျင့်ကိုကျင့်တော်သူရှိသည်များတို့သည်ဘဝအတည်ရချမ်းသာကိုခံစားရကြလတ်ဖရာသခင်၏အဘယ်သူဤမျက်နာကိုမှမတ်တော်မမူအာမင်ဟာလေလုယာဒီနှုတ်ကပတ်တော်ကျွန်တော်ရဲ့အဖြေဖြစ်ပါတယ်ဖရာရဲ့ကြီးစုတော်ဆိုတာကျွန်တော်နောင်တတရားလမ်းထဲကိုသွေးဆောင်တဲ့အရာဖြစ်ပါတယ်ကျွန်တော်ကိုကြိုက်တာကိုလုံးဆိုပြီးတော့ကျွန်တော်တို့အခွင့်ပေးလိုက်တာ license ထုတ်ပေးလိုက်တာမဟုတ်ပါဘူးဖရာရဲ့ကြီးစုတော်အငယ်6မှာပြောလေလူတိုင်းနဲ့မိမိရဲ့အကျိုးအပြစ်နဲ့ဖရာသခင်ကဆက်ပေးလိုက်မယ်မိမိရဲ့အကျင့်အတိုင်းကြောင့်ကြီးစုတော်ကာလဟာကျွန်တော်တို့နောင်တရဖို့အချိန်ကာလလည်းဖြစ်ပါတယ်။နောင်တရဖို့အချိန်ကာလဖြစ်ပါတယ်။အေးဝင်ကလေးတရားကိုဟောပြောမဲ့အချိန်ကာလအသက်တာကိုပြင်ဆင်ထားရမဲ့ကာလဖြစ်ပါတယ်။နောင်တရဖို့ရဲ့အချိန်ကာလဖြစ်ပါတယ်။ကြီးစုတော်ကာလပြီးသွားရင်နောင်တရလို့ကျွန်တော်မရတော့ဘူး။ကြီးစုတော်ကာလပြီးသွားရင်နောင်တရဖို့အချိန်မရှိတော့ဘူး။အချိန်အရန်နောင်သွားပြီ။ကြီးစုတော်ကာလပြီးသွားတာဟာနောင်တရလို့မရတော့ပါဘူး။အဲကြောင့်မို့ဒီကာလဟာကျွန်တော်တို့ပြောင်းလဲရမဲ့အချိန်ရဒီကာလဖြစ်ပါတယ်။ Hallelujah.ဟုတ်ကျေးဇူးတော်ကာလဘီးမပြောင်းလဲရင်ကျွန်တော်အရင်နောက်ကျသွားပြီ။ဒါဒီကာလမှာပြောင်းလဲရမယ့်အချိန်ကျေးဇူးတော်ဆိုတာနောင်တတရားလမ်းကိုတွေးဆောင်တယ်။ဖရာသခင်ရဲ့စိတ်ရှိခြင်းတီးခံခြင်းချစ်ချင်းမေတ္တာဘလောက်ကြီးလဲ။ဒါဒီအချိန်ကိုဖရာသခင်ကကျွန်တော်တို့ပေးထားတယ်ဆိုတာကျွန်တော်တို့အသက်တာပြင်ဆင်ဖို့ရန်အတွက်ဖြစ်တယ်။တေချာတာတစ်ခုကတော့တေချာတာတစ်ခုကတော့ယေရှုခရစ်တော်ပြန်လာဖို့ရန်အတွက်အလွန်နီးကပ်နေပြီ။အာမင်။တေချာတာတစ်ခုကတော့အဲ့ဒါပဲ။ Very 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 soon.ယေရှုပြန်လာဖို့ရန်အတွက်အလွန်မဲ့နှီးကပ်လာပြီ။ဒါကျွန်တော်တို့ဒီကာလဟာကျွန်တော်နောင်တရဖို့အချိန်ဖြစ်တယ်။ကျွန်တော်အသက်တာကိုပြင်ဆင်ပြီးတော့ခရစ်တော်ကိုတည်ကျွမ်းကျွန်တော်ခရစ်တော်နဲ့အတူအသက်ရှင်ရမယ့်ကာလဖြစ်ပါတယ်။ယေရှုတော်ကြောင့်ကယ်တင်ခြင်းရတယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့ယေရှုတော်ကြောင့်ကယ်တင်ခြင်းရတယ်ဆိုပြီးတော့အပြစ်တရားနဲ့အပြစ်တရားထဲမှာပဲဆက်နေဖို့ရန်အတွက်ဘုရားရဲ့အလိုတော်လုံးဝမရှိပါဘူး။နော်စစ်မှန်တဲ့ယေရှုတော်ကဘာဖြစ်လဲ။နောင်တတရားလမ်းတွေကိုကျွန်တော်တို့ကိုတွေးဆောင်တယ်တင်ဖျားမကြိုက်တဲ့ຢာတွေကိုတင်ရမကြိုက်လာတော့ဘူးစင်တင်ရဲ့ကြီးစိုးတော့တင်အထဲမှာလှုပ်လှုပ်နေတင်ဖျားမကြိုက်တဲ့ຢာတွေကိုမကြိုက်တော့ဘူးတင်ရဖျားကြိုက်တဲ့ຢာကိုတင်ကြိုက်လာတမန်တရား၌ဝမ်းမြောက်လာလိမ့်မယ်ဟာလေလုယာကြီးစိုးတော့ဟာတရက်ထက်တရက်ယေရှုနဲ့တူလာဖို့ရန်အတွက်ကျွန်တော်တို့ကိုပုံသွင်းပေးမယ်ဒါပေမဲ့တရက်ပြီးတရက်နတ်ဆုံးနဲ့တူလာတယ်ဆိုတာကတော့စဉ်းစားစရာပဲเนาะပို့ပြီးတော့အပြစ်တရားအယံပျော်တယ်အပြစ်တရားအယက်တော့အယံပျော်တယ်အပြစ်လောက်တာအယံပျော်တယ်ဖះမကြိုက်ဘူးဖះမကြိုက်ဒါပေမဲ့အယံပျော်တယ်ဟာလေလုယာဂျေဇုတော်ဆိုတာကျွန်တော်တို့ကို
လူဆိုးဖြစ်ဖို့မဟုတ်ပါဘူးလူဆိုးဖြစ်ခိုင်းတာမဟုတ်ဘူးဂျေစုတော်ဆိုတာကျွန်တော်တို့ကိုယေရှုနဲ့တူလာဖို့ဖြစ်ပါတယ်ဟာလေလုယာကျွန်တော်အထဲမှာဂျေစုတော်ကိုအားဖြင့်ကျွန်တော်တို့ကိုပြုပြင်ပေးခြင်းနဲ့ဘုရားသခင်ကဘာပြောလဲရှင်ပေါလုကိုယ်တိုင်ကဘာပြောလဲငါဒီယေရှုနီးသူခြင်းတကယ်တော့ငါနီးသူခြင်းမှာခရစ်တော်ရဲ့ခြေတော်ရာကိုလိုက်ရမယ်ခရစ်တော်လျှောက်ခဲ့တဲ့လမ်းဟာကျွန်တော်တို့လျှောက်ရမယ့်လမ်းဖြစ်ပါခရစ်တော်ဟာကျွန်တော်တို့အတွက်အတူယူရမယ့်နမူနာယူရမယ့်ပုံသက်တည်ခရစ်တော်ဟာကျွန်တော်တို့ရဲ့စံယူရမယ့်ပုံသက်တည်ဖြစ်တယ်ယေရှုကိုယုံတယ်ဆိုတာဝိညာဉ်အဖြစ်လူသစ်ဖြစ်လာတယ် born again ဖြစ်လူဟောင်းမဟုတ်တော့ဘူးလုံးဝအပြစ်သားမဟုတ်တော့အပြစ်တရားအောက်မှာမဟုတ်တော့ဘူးအပြစ်တရားကိုအုပ်ဆိုးသွားပြီကျွန်တော်တို့ကဖြောင်းမတ်တော်သူဖြစ်ပြီ hallelujah hallelujah ဒါကိုကျွန်တော်တို့သဘောပေါက်လို့ယေရှုကိုယုံကြည်တဲ့နေ့ဟာလူသစ်ဖြစ်ပြီကျွန်တော်တို့ဟာဖြောင်းမတ်သူဖြစ်သွားပြီအပြစ်သားလုံးဝမဟုတ်တော့ဘူးယောမအခန်းကြီး6အငယ်1နဲ့2ကိုကျွန်တော်ဖတ်ချင်ပါတယ်ထိုတုံမှန်လေအဘယ်တို့ပြောရမည်နည်းဂျေစုတော်ပွားများစေခြင်းကအပြစ်တရားကိုချင်း၍နေရမည်လောထိုတုံမနေရအပြစ်တရားမှစွတိတ်တော်သူတို့သည်ထိုတရားကိုအဘယ်တို့သူတရား၌အဘယ်သို့ရှင်ရအောင်မိနေတဲ့တချို့ကဂျေစုတော်ကြီးတယ်ဂျေစုတော်ကြွယ်ဝတယ်မှန်တယ်အပြစ်တရားထက်ဂျေစုတော်ပူပြီးကြွယ်ဝတယ်အဲ့ဒါဆိုရင်ငါတို့ကလေဂျေစုတော်ကြွယ်ဝအောင်နဲ့ပူကြွယ်ဝလာအောင်ငါတို့အပြစ်ထိုင်လို့နေရမှာလားအပြစ်ထိုင်လို့နေရမှာလား No ဘုရားသခင်ကပြောလေထိုတို့မနေရထိုတို့မနေရနော်အပြစ်တရား၌စွတိတ်တော်သူတို့သည်ထိုတရား၌အဘယ်သို့ရှင်ရမလဲအပြစ်သားတည်ပါပြီဆိုပါမနော်အပြစ်တရားအပြစ်သားတည်ပြီလောဘကားတိုင်းမှာလူဟောင်းတည်ပြီအပြစ်တရားတည်ပြီဆိုပါမနော်ပြန်ပြီးတော့အပြစ်ပဲလုပ်နေရင်ဒါဟာနော်ဖုတ်ဝင်တာလားဒါမှမဟုတ်နော်ပြန်ရှင်းလာတာလားအဲ့အပြစ်သားဖုတ်ဝင်ပြီးတော့ပြန်ရှင်းလာလားဒါမှမဟုတ်အစကတည်းကမတည်တာလားနော်စဉ်းစားရမှာဖြစ်ပါတယ်ဟာလေလုယာအော်ကျွန်တော်တို့ယောမအခန်းကြီး6ငယ်6မှာထိုမတပါယောမအခန်းကြီး6ငယ်6မှာထိုမတပါငါတို့လူဟောင်းသည်ထိုသခင်နှင့်အတူလောက်ဝါးကားတိုင်းမှာအသေးသက်ချင်းကိုခံပြီးဟုငါတို့သိကြ၏အာမင်အကြောင်းမူကားငါတို့သည်နောက်မှအပြစ်တရား၏အစေကိုမခံစေခြင်းကအပြစ်တရား၏ကိုယ်ကိုဖျက်ဆီးမည်အကြောင်းသည်အာမင်ဟာလေလုယာကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ဟာခရစ်တော်နဲ့အတူလူဟောင်းအသေးခံပြီးဘာလုပ်ဖို့လဲအကြောင်းမူကား because ငါတို့သည်နောက်မှအပြစ်တရား၏အစေကိုမခံစေခြင်းကအပြစ်တရားရဲ့ကိုယ်ဖြည့်ဆည်းမယ်ကြောင့်အငယ်6မှာဘာပြောထားလဲအတိတ်ပဲရတော့အပြစ်မလုံနိုင်တာမဟုတ်တော့အပြစ်မလုံနိုင်တာတော့မဟုတ်ဘူးကျွန်တော်တို့ကအပြစ်မလုံနိုင်တာမဟုတ်ဘူးအပြစ်လုံလို့ရသေးတယ်ဒါပေမဲ့အပြစ်တရားကိုကျွန်တော်တို့ကနိုင်တာဖြစ်ပါတယ်အပြစ်တရားရဲ့အစေခံလုံးဝမဟုတ်တော့အပြစ်တရားကျွန်တော်တို့ခိုင်းလို့မရအောင်အပြစ်တရားကျွန်တော်တို့ထိန်းချုပ်လို့မရအောင်အပြစ်တရားကျွန်တော်တို့ကိုခိုင်းစေလို့မရတော့ဘူးဘာလို့ဆိုတော့ကျွန်တော်ကအပြစ်တရားရဲ့အစေခံမဟုတ်ဘူးအပြစ်တရားကျွန်တော်တို့ထိန်းချုပ်လို့မရအောင်ကျွန်တော်တို့ကပဲအပြစ်တရားရဲ့အထက်မှာအုပ်ဆိုးနေပြီတည်ခြင်းတရားရဲ့အထက်မှာပြန်အုပ်ဆိုးတဲ့ယေရှုကိုလက်ခံပြီးနောက်ပိုင်းဟာလေလုယာကျွန်တော်တို့ဟာအပြစ်တရားရဲ့လက်အောက်လုံးဝမဟုတ်တော့ဘူးစန့်ကျင်ဖက်ဖြောင့်မတ်ခြင်းတရားရဲ့လက်အောက်ဖြောင့်မတ်ခြင်းတရားရဲ့လက်အောက်အရင်ကတော့ကျွန်တော်အပြစ်တရားရဲ့လက်အောက်ဖြစ်တယ်ဒါဟာကျွန်တော်တို့သတ်မှတ်တာမဟုတ်ဘူးဒါဖျားကိုယ်တိုင်ဖြောင့်မတ်ရာ၌တည်စေတာဖျားhallelujah hallelujah ဖျားကိုယ်တိုင်တတ်မှတ်တဲ့အတိုင်းကျွန်တော်လည်းကိုကိုကိုတတ်မှတ်ဖို့လိုတယ်ငါဒီဖျားသားဖြစ်တယ်ငါဒီဖျားသားဖြစ်တယ်ဖျားသားသမီးကိုကိုကိုကျွန်တော်တတ်မှတ်ဖို့လိုတယ်ဒီခန္ဓာကိုယ်ဟာဒုစရိုက်ပြုဖို့မဟုတ်ဒီခန္ဓာကိုယ်ဟာအပြစ်တရားအတွက်အစေခံဖို့မဟုတ်ဒီခန္ဓာကိုယ်ဟာဖျားနိုင်ငံအတွက်ဖျားရဲ့ကျွံဖျားသခင်ဖြောင့်မတ်ခြင်းရဲ့ကျွံလို့ခေါ်ပါတယ်ဖျားနိုင်ငံတော့ကျွန်တော်အသုံးပြုဖို့ဖြစ်ပါတယ်အရင်ကကျွန်တော်အပြစ်တရားရဲ့ကျွံအခုကဖြောင့်မတ်တရားရဲ့ကျွံဖြောင့်မတ်ခြင်းတရားရဲ့ကျွံဖြစ်လာတယ်ယောမအခန်းကြီး6ငယ်18မှာတင်တို့သည်အပြစ်တရားရဲ့လက်မှလွတ်ကြပြီဖြစ်၍ဖြောင့်မတ်ခြင်းတရား၏ကျွံဖြစ်ကြ၏အာမင်ဟာလေလုယာဟာလေလုယာအရင်ကကျတော့မကောင်းတဲ့အကျင့်ကိုမကျင့်မဲမနေနိုင်ဘူးမကောင်းတဲ့အကျင့်ကိုအရင်ကမကောင်းတဲ့အကျင့်မကောင်းတဲ့အကျင့်ကိုမကျင့်မဲမနေနိုင်တာအဲ့ဒါအပြစ်သားရဲ့လက္ခဏာအခုအပြစ်သားမဟုတ်တော့ဘူးကျွန်တော်ကဖျားသားဖြောင့်မတ်တော်သူပြောင်းသွားပြီ nature ပြောင်းသွားတဲ့အခါမှာဖြစ်သွားလဲဆိုရင်ကောင်းတဲ့အကျင့်ကိုမချင့်မဲမနေနိုင်ဘူး hallelujah ကောင်းတဲ့အကျင့်တွေကိုမချင့်မဲမနေနိုင်တော့ဘူးအဲ့ဒါဘာလဲဆိုရင်ဖြောင့်မတ်ခြင်းဖြောင့်မတ်တော်သူရဲ့လက္ခဏာဖျားသားရဲ့လက္ခဏာဖြစ်တယ် hallelujah အဲကြောင့်ဖျားသားမိဒီက
ဝိညာဉ်တော်ပဲ့ပြင်တော်သူတွေဟာဘုရားသားဖြစ်ကြတယ်ဘုရားသားတွေကိုဝိညာဉ်တော်ဥဆောင်တယ်ဘုရားသားတွေကိုဝိညာဉ်တော်ပဲ့ပြင်တယ်ဘုရားမကြိုက်တဲ့ယောက်တင်မကြိုက်တော့ဘုရားမကြိုက်တဲ့ယောက်တင်မလုပ်ချင်တော့ဟာလေလုယာအကြောင်းမို့ယေရှုကိုယ်တိုင်ကဖြောင့်မတ်တယ်ယေရှုကိုယ်တိုင်ကမကောင်းတဲ့အကျင့်တွေကိုအိုးငါမကျင့်မိဖို့လုံးဝမစူးစမ်းပါဘူးယေရှုကကောင်းတဲ့အကျင့်ကိုမကျင့်မဲနဲ့မနေနိုင်တော့တာအဲ့ဒါဖြောင့်မတ်တော်သူအပြစ်တွေကိုယုံမုံးလာတာဖြောင့်မတ်တော်သူရဲ့လက္ခဏာဖြစ်ပါတယ်အဲကြောင့်အပြစ်သားတည်ပြီးကားတိုင်းမှာအပြစ်သားတည်ပြီးအပြစ်သားဆုသိသွားပြီးအခုကျွန်တော်တို့ဟာဝိညာဉ်တော်အဖြစ်เนาะ divine nature ကိုရတယ် divine nature အလူတစ်ဖြစ်တယ် born again ဖြစ်သွားတဲ့အခါမှာ divine nature ယေရှုရဲ့ divine nature ကိုကျွန်တော်ရတယ်အာဒံဆုံးရှုံးသွားတဲ့အဲ့ဒီရဲ့အသက်ကိုအခုကျွန်တော်တို့ခရစ်တော်အဖြစ်ပြန်ရတယ်အပြစ်တရားကိုကျွန်တော်တို့အုပ်ဆိုးတယ်တေချင်းတရားကိုပြန်အုပ်ဆိုးပြီအခုကအပြစ်တရားကိုလည်းအုပ်ဆိုးပြီအဲကြောင့်မယေရှုကပြောလဲငါ့ကိုယုံကြည်တော်သူသည်တေချင်းနဲ့အစင်မပြတ်ကင်းလွတ်လိမ့်မယ်ဟာလေလုယာတေလွန်တော်လည်းပြန်ရှင်မယ်တေချင်းနဲ့အစင်မပြတ်ကင်းလွတ်လိမ့်မယ်ဟာလေလုယာကျွန်တော်တို့ဟာအသက်ရှင်ခြင်းကိုပြန်ရတယ်ဒါကြောင့်မို့ကျွန်တော်တို့အသွေးနဲ့အသားကိုဆက်ဆံတယ်ယေရှုခရစ်တော်ရဲ့အသွေးနဲ့အသားကိုဆက်ဆံတယ်ဆိုတော့ဗါလေကျွန်တော်တို့ဟာသာဝရအသက်ဒီအသက်ပင်ရဲ့အသီးကိုပြန်ပြီးတော့စားသုံးခြင်းဖြစ်ပါတယ်ယေရှုနဲ့တသားတကိုယ်တည်းဖြစ်သွားတယ်တလုံးတဝတယ်ယေရှုယေရှုနဲ့အသွေးနဲ့အသားကိုကျွန်တော်ယေရှုရဲ့အသွေးနဲ့အသားကိုစားတဲ့အခါမှာဘာဖြစ်သွားလဲကျွန်တော်တို့ဟာယေရှုနဲ့ဆက်ဆံခြင်းသာဝရအသက်ကိုဒီအသက်ပင်ကိုကျွန်တော်တို့ပြန်ပြီးတော့စားခြင်းဖြစ်ပါတယ်ယေရှုနဲ့တလုံးတဝတယ်တသားတကိုယ်တည်းပြန်ဖြစ်သွားတာဖြစ်ပါတယ်ဟာလေလုယာဖြောင့်မတ်တော်သူကိုတင်ရကောင်းတဲ့အကျင့်တွေကိုကျင့်ဖို့ရန်အတွက်ထပ်တင်ပေးစရာမလိုသူဟာကောင်းပြီးသားဖြစ်တဲ့အတွက်ကြောင့်မို့ကောင်းအောင်ထပ်ကောင်းအောင်သူ့ကိုပြောပြစရာမလိုအကြောင်းကျွန်တော်တို့ဟာပညတ်တရားရဲ့လက်အောက်မှာမရှိကျွန်တော်ကပညတ်တရားရဲ့လက်အောက်မှာလုံးဝမရှိပညတ်တရားဟာကျွန်တော်တို့အကျုံးမဝင်ကျွန်တော်တို့ဟာပညတ်တရားရဲ့အထက်မှာရှိပါတယ်ပညတ်တရားရဲ့အပေါ်မှာအောက်ဆိုးပါတယ်ဟာလေလုယာဟာလေလုယာအာကျွန်တော်တို့ဟာအပြစ်တရားကြီးကျွံလုံးဝမဟုတ်ဘူးကျွန်တော်တို့ဟာအပြစ်တရားရဲ့ကျွံမဟုတ်တော့ဘူးအော်တိုမက်တစ်ကျွန်တော်တို့ဟာဖယားသခင်ဖြောင့်မတ်ခြင်းတရားရဲ့ကျွံဖယားသခင်ရဲ့ကျွံပညာတရားအထက်မှာအောက်ဆိုးတယ်အရာခက်သိန်းကျွန်တော်တို့ယေရှုရဲ့စံချိန်ကိုယေရှုရဲ့စံချိန်နဲ့ကျွန်တော်တို့ဟာဖြောင့်မတ်တဲ့သူဖြစ်ပါတယ်အာကျွန်တော်တို့ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ရဲ့ရည်ရွယ်ချက်ပန်းတန်ရာတစ်ခုပဲအဲ့ဒါကြတော့ခရစ်တော်ဤတည်ဆုံခြင်းပမာဏကြီးရင်တဲ့ပမာဏကိုသွားဖို့ရန်တော့ဖြစ်ပါတယ်နှုတ်ကပတ်တော်ကဒါပဲကျွန်တော်တို့ပြောပြနေတယ်နှုတ်ကပတ်တော်ကဒီအရာကိုပဲကျွန်တော်တို့တွင်တင်ပေးထားတယ်ဟာလေလုယာဒါမဲ့ကျွန်တော်တို့ယေရှုနဲ့တူအောင်လိုက်စူးစမ်းရမှာလား No ယေရှုနဲ့တူအောင်စူးစမ်းရမှာမဟုတ်ဘူးကျွန်တော်တို့ဟာယေရှုနဲ့တူပြီးသားဖြစ်ပါတယ်ဝိညာဉ်တော်အဖြစ်လူသစ်မွေးဖွားလာတဲ့အခါမှာယေရှုနဲ့ကျွန်တော်တို့ဟာယေရှုနဲ့တူသွားတယ်အဲကြောင့်ငါအသက်ရှင်နေရမှာခရစ်တော်ဖြစ်တယ်ငါအသက်ရှင်နေရမှာခရစ်တော်ဖြစ်တယ်ရှင်ပေါလုကပြောတယ်အဲကြောင့်ဘာပြောလဲငါအသက်ရှင်နေရမှာခရစ်တော်ဖြစ်တယ်ကျွန်တော်တို့အပြင်ရဲ့သဘောကိုကြည့်ချင်းအသီးကိုကြည့်ချင်းအဖြစ်အပြင်ရဲ့သဘောကိုကျွန်တော်တို့တွေ့ရလိမ့်မယ်ပေါ်လာလိမ့်မယ်တရားကြရင်ဖျားသခင်ဘယ်သူမျက်နှာမှမထောက်ဘူးပေါ်လာလိမ့်မယ်ဘယ်သူကဖြောင့်မတ်သူဘယ်သူကအပြစ်သားငါတို့နိုင်ပြုပြင်တော့တကောတော့Grace, the power in us. Jesus, we are going to change our life. Jesus, we are going to change our life. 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 Jesus, we are going to change our life. This is what we are going to change. We are going to change our life. Jesus, we are going to change our life. Yes. We are going to change our life. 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 We are going to change ဝါကြွားစရာအခွင့်မရှိအဘယ်ကြောင့်နည်းခုမူက because ဘာကြောင့်လဲငါတို့ဒီကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏ထိုကောင်းသောအကျင့်တို့၌ငါတို့ဒီကျင့်လည်ရမည်အကြောင်းဖခင်သခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်ပြီအာမင်ဟာလေလုယာကြီးစွာတော့ဘယ်လောက်ကြီးမားလဲThe power in us, ကျွန်တော်အထဲမှာပြုပြင်တဲ့တကိုးတော်ကဘလောက်တော်ကြီးမားလဲဆိုရင်ကျွန်တော်စူးစမ်းလို့မဟုတ်ကျွန်တော်တတ်နိုင်လို့လုံးဝမဟုတ်ဘူး
ကျေးဇူးတော်ကြောင့်ဖြစ်တယ်ကျေးဇူးတော်ကဘယ်တော့ကြီးမလဲကျေးဇူးတော်ကကျွန်တော်တို့အပြစ်ဆက်လုပ်ဖို့ရန်အတွက်လုံးဝမဟုတ်ဘူးကျွန်တော်တို့ကိုယေရှုနဲ့ယေရှုကဲ့သို့အသက်ရှင်နိုင်ဖို့ရန်အတွက်တကူဖြစ်တယ်ဟာလေလုယာဟာလေလုယာကျေးဇူးတော်ကြောင့်ဖြစ်ပါတယ်ကျေးဇူးတော်ဟာကယ်တင်ခြင်းရရုံမဲ့မဟုတ်ဘူးကောင်းသောအကျင့်တွေကိုကျင့်ပြီးတော့ထိုကောင်းသောအကျင့်တွေထဲမှာကျင့်လေပြီးတော့ထိုအရာဖြစ်လာတဲ့အသည့်ဘုရားသခင်ကပြုပြင်မယ်တကိုးတော်ကကျွန်တော်တို့မှာဖန်ဆင်းထားတယ်ဟာလေလုယာဟာလေလုယာအကြောင်းကျွန်တော်တို့ဘုရားပေးတဲ့ level ဘုရားပေးတဲ့ကောင်းကြီးနဲ့ဘုရားပေးတဲ့အခွင့်အာဏာဘုရားပေးတဲ့ကျေးဇူးတော်ဟာတကယ်ကိုကျွန်တော်နှုတ်နဲ့ပြောလို့မရတော့တဲ့အသည့်ပါဇက်နဲ့ရှင်းပြလို့တော့မရတော့တဲ့အထိအော်စရာကောင်းပါလေ။အုံနောက်နဲ့စဉ်းစားလို့မရဘူး။ဒါကြောင့်မို့ရှင်ပေါလောပါပြောလေ။ကိုညာနဲ့မမီနိုင်တဲ့ခရစ်တော်ရဲ့မေတ္တာ။ကိုညာနဲ့မတိနိုင်ဘူးနားမလည်နိုင်တဲ့ခရစ်တော်ရဲ့မေတ္တာလို့ပြောပါတယ်။အမို့ကျွန်တော်အဘယ်သူမျှကြံစီ၍မမီနိုင်တော့ဖရာသခင်ရဲ့တကူမေတ္တာ။သင်တို့တောင်းပန်ကြံစီသည်များထက်သူအလွန်ထူးခြားစွာတက်နိုင်တယ်ဘုရားသခင်ရဲ့ကျေးဇူးတော်ဟာအလောက်ထိအလောက်ထိကြီးကြီးမြတ်တာဖြစ်တယ်။ကယ်တင်ခြင်းရတာလောက်ပဲမဟုတ်ဘဲနဲ့အဲ့ထက်ပို့ပြီးတော့ကျွန်တော် level ဟာဘလောက်ထိတောင်ရောက်သွားလဲဆိုရင်ခရစ်တော် need to တောင်ငါတို့ဒီဤလောက၌ခရစ်တော် need to ဖြစ်တယ်။ဟိုဟာ hallelujah hallelujah အော်ကိုကိုကိုအော်ငါအားနေတဲ့ငါအပြစ်သားမပြောနဲ့ငါအားနေတဲ့ငါအပြစ်သားအော်ငါကျွန်တော်တို့ no ကျွန်တော်တို့ရထားတဲ့ကျေးဇူးတော်အလောက်ပဲမဟုတ်ဘူးကျွန်တော်ရထားတဲ့ကျေးဇူးတော်ဒါတင်ဟာကိုကိုပြောငါအားနေငါအပြစ်သားလို့တင်ဟာပြောတဲ့ခါမှာဒါကျေးဇူးတော်ကိုတင်မထီမဲ့မင်ပြုတ်လိုက်ရတဲ့သူတယ်ဖခင်ကြီးကျေးဇူးတော်တင်မထီမဲ့မင်ပြုတ်လိုက်ရတဲ့သူငါအပြစ်သားဘယ်လိုလုပ်အပြစ်သားဖြစ်မလဲ No ဖြောက်မှတ်သူ No No longer a sinner Hallelujah We are no longer a sinner We are righteous of God ကျွန်တော်ကဖြောက်မှတ်တော်သူဖြစ်ပြီဘယ်လိုလုပ်အပြစ်သားပြန်ဖြစ်ရမလဲ Born againChrist in me, the hope of glory. Christ in me. Hallelujah. ကျွန်တော်တို့ဒီကာလမှာမိမိရဲ့ဖြစ်ခြင်းကိုလုံးဝပြန်သိရမယ့်အချိန်ရောက်ပြီ။နော်ကျွန်တော်တို့ကိုဖြောင့်မတ်ရာ၌တည်စေတော်သူဟာဘုရားလူမဟုတ်ဘူး။ကိုယ့်ကိုယ်ကိုမဟုတ်ဘူး။တခြားလူမဟုတ်ဘူး။ဘုရားကိုယ်တိုင်ဖြစ်တယ်။အော်ကျွန်တော်ဘယ်သူမှကျွန်တော်လာမပြောရဲဘူး။ဘုရားကိုယ်တိုင်တည်စေတဲ့ရာကိုဘယ်သူကလာပြောရဲမလဲ။ဘယ်သူကကျွန်တော်တို့ကိုအဖြစ်သားလို့ပြောရဲမလဲ။မပြောရဲဘူး။ဖះကိုယ်တိုင်တီးစီတာဖြစ်တဲ့အတွက်ကြောင့်ဖြစ်ပဲဘသူကမှလာပြီးတားလို့မရအောင်ဘသူကမှလာပြီးပြောင်းလို့မရအောင်ကျွန်တော်တို့ရဲ့ဖြစ်ချင်းကိုဘသူကမှလာပြီးတော့ပြောင်းလို့မရအောင်ကျွန်တော်တို့ဟာယေရှုခရစ်နဲ့အဲ့လိုဖြစ်တာဖြစ်တော့ဟာလေလုယာအကြောင်းမို့ဘာပြောလဲဆိုရင်ခရစ်တော်ရဲ့မေတ္တာနဲ့ငါတို့ကိုအဘယ်သူကွာစေမင်းင်းခရစ်တော်ရဲ့မေတ္တာနဲ့ကျွန်တော်တို့ကိုဘသူကကွာစေနိုင်လဲမကွာစေနိုင်တင်တမကလောကမကွာစေနိုင်ဘယ်အရာမှမကွာစေနိုင်ဘူးဆိုတော့ကျွန်တော်တို့သိရမယ်ခရစ်တော်နဲ့ကျွန်တော်ကတလုံးတဝတည်းဖြစ်သွားပြီလို့ခရစ်တော်ရဲ့မေတ္တာနဲ့ကျွန်တော်တို့ဟာဖခင်သခင်ရဲ့မေတ္တာတလုံးတဝတည်းဖြစ်သွားပြီ2မဟုတ်ဘူး1ခမဲတော်နဲ့ခရစ်တော်တလုံးတဝတည်းဖြစ်တယ်အဲ့လိုပဲခရစ်တော်နဲ့ကျွန်တော်တို့ဟာတလုံးတဝတည်းဖြစ်တယ်ခရစ်တော်ဒီငါ၌အသက်ရှင်နေငါတို့ဒီလည်းခရစ်တော်နဲ့ဝတ်ထားလည်းရှိတယ်ခရစ်တော်ဒီငါ၌အသက်ရှင်နေငါတို့ဒီလည်းခရစ်တော်၌ဝတ်ထားလည်းရှိတယ်ကျွန်တော်တို့ဟာအသွေးနဲ့တသားနဲ့ဝိညာဉ်ချင်းနဲ့တူတယ်အကျင့်ချင်းနဲ့တူတယ် DNA နဲ့တူတယ်အသွေးတူတယ်အားလုံးတူသွားတယ်ခရစ်တော်နဲ့ oneness ခရစ်တော်နဲ့ oneness အားလုံးယောမအခန်းကြီး8အငယ်38 39ကိုကျွန်တော်ဖတ်ချင်ပါတယ်အကြောင်းမူကားတည်ခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေအထွတ်အမြတ်ဖြစ်စေအာနာတကူဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာလက်တန်းတော့အရာဖြစ်စေအမြင့်ဖြစ်စေအနိုင်ဖြစ်စေဤအရာမှဆောက်၍အဘယ်နမိတ်တအရာများသည်ငါတို့သခင်ယေရှုခရစ်အားဖြင့်ခံရတော့ဖခင်သခင်မေတ္တာတော်နဲ့ငါတို့ကိုမကွာစေနိုင်ဟုသဘောကျလည်းရှိတယ်ခမဲတော်နဲ့ယေရှုခရစ်တော်တလုံးတဝါလည်းဖြစ်တယ်လို့ကျွန်တော်တို့ခရစ်တော်နဲ့ကျွန်တော်တို့တလုံးတဝါလည်းဖြစ်သွားတယ်အဘယ်အရာမှခရစ်တော်ရဲ့မေတ္တာနဲ့ကျွန်တော်တို့မကွာစေနိုင်ဘူးတည်ခြင်းတရားလား No မကွာစေနိုင်ဘူးတည်ခြင်းတရားကကျွန်တော်တို့ခရစ်တော်နဲ့ကွာစေလို့မရအောင်အသက်ရှင်ခြင်းလားအသက်ရှင်ခြင်းအသက်ပိုရှင်လေကျွန်တော်တို့ကဘုရားကိုပူချစ်လေပဲအာမင်ဟိုအခုနေတည်ရင်လည်းကျွန်တော်တို့ဘုရားသခင်နဲ့မကွာဘူးပူနီးွားလိမ့်မယ်အသက်ဆက်ရှင်မယ်ဆိုရင်လည်းပဲဘုရားနဲ့ကျွန်တော်ကွာစရာအကြောင်းမရှိဘူးပူရင်းနီးလာလိမ့်မယ်ပူချစ်လာလိမ့်မယ်ဟာလေလုယာဟာလေလုယာကောင်းကင်တမန်လာဘယ်ကောင်းကင်တမန်ကမှကျွန်တော်တို့ကိုခရစ်တော်နဲ့လာပြီးတော့ခွဲလို့မရတော့အထွတ်အမြတ်ဘယ်အမာနကမရတော့မာနကအယံကိုတိုင်ပတ်နေပြီ
Hallelujah. Sadamana yango tan time bani. Also general go crypto netu kwalumia. The long one. Christ in me, the hope of glory. Oneness. Crypto ne oneness pitwara pibale. Hallelujah. A quay ana the go be ana be a soya be nine. Kama general go kwalumia bu. A chaya de kwaluya yame. I make crypto in midane, Makwasi nine. Now the kuwa. Myanmar ya pisi, a kupin de gala, a kupin de covin nine dela, a kupin de jogala. General go crypto on a pe quasi namele. No. Crypto on a general Makwasi nine in a maca. Bowie a toothpin, aminjari, eighty marama. Myanmar ya. Now la letan oya. Anagama, pime yari, a general go crypto in midane, Makwasi nine boo, not the kuwa, a mint. Oh, General, a mean so chanta so. Neo Yadwa came, General Crypto, Pochilme. Yobaha, no singing at Chicabiro, Nasa, Gongji Pianyare Kama, Payao to Pochetwale. Ame? Oh, a name chisses, a name song of Yadwale, Galamale, Payao chisse, Payakin, a quasi, a jamshi. Ame, Hallelujah, be a yama, Payakin, a maquasi naibu, crypto, a mitan, and maquasi naibu's wrong. The bojali shiva, Ame, Hallelujah, the machine, the general alo. Paya crypto, yet pitching, a general pitching pipa. Crypto, yet pumachin, a general pumachin pipa. Crypto, yet a yakatin, a general yet a yakatin pipa. Thou general can you ya? The noco battle, general can you ya? Mimi a pitchin with no nalle the Boba on a chimpin. The gala, coco, goya pitchin will pull nalle the Boba on a chimpin, no cobado archi. The chain gala, goya queer anna, belowed on jeep, piano can general go belowed up, queer anna jeep, sailor, pay I crypto, yet queer anna, along with general go upbeat it. And on the gala, goya level, no diametin gala pide, goya the bao, don't nalle ametin gala pide, no cobado go to no. Nale yam at Chingala, Tessin yam at Galapid, don't a bit him a letter yam at Ching Loam Hobu, Pyama Chingo, that deep yamet, Pyama dot two, Pitis Row, that deep yam at Chingala, Yabi, the sea yam at Ching Loam Hobu di Gala, Jue Yam at Ching Pit, di Galaha, one nayam at Chingo di Gala, one yam at Ching Pit, Hallelujah, di Galama, John nayam at Ching Hobu di Galaha, Dubuam at Ching Pit, di Galaha, a meepiam at Ching Loamo, di Galaha, Gong Song, Piam at Chingala. Hallelujah, Hallelujah. That's all. Nijiwama also quit. Yakate quit an alo, Jesus general obedient. Muine chemical, Nayara quit. Nasoro will name toward a quit. Nasoro will Nayara quit. Nasoro will mount toward a quit. And Nayoga Nase at a quit. The alo will piatican general atari. The Lumio the gang, not the paper saver. Ara, Prophet Bucha Kapan. Kapaujama Joker, Prophet Bucha. Nijigo, Dissi, Nanjawa. ညပြဆောင်မွေးပွားကြညကြီးကိုပြည့်စေဝင်နိုင်ကြဘာအဖြစ်လဲဖရာသခင်တာသမီဖြောင်းမတ်တော်သူတွေဖြစ်ဖို့ဒါကြောင့်ကျွန်တော်တို့အေးဝင်ကြီးလေးတရားကိုဝင်ကားရမယ်ကျွန်တော်ဒီတကောတော့ဒါအေးဝင်ကြီးလေးတရားဟာဖရာသခင်ရဲ့မဟာစိတ်ခိုင်းချက်လည်းဖြစ်တယ်ကယ်တင်စေတော်ဖရာသခင်တကောတော်ဖြစ်တယ်အေးဝင်ကြီးလေးတရားဟာတကောဖြစ်တယ်ကယ်တင်စေတော်ဖရာသခင်တကောတော်ဖြစ်တယ် အကျွန်တော်ဒီအရဝင်းကားဖို့လိုရတယ်တသက်ခံဖို့လိုရတယ်ဖခင်ရဲ့နှုတ်ကပတ်တော်အေးဝင်းကြီးတရားဘလောက်တော်တကူးကြီးလဲဘဝတစ်ခုလုံးပြောင်းလဲစေတယ်ဘဝပြောင်းစေတယ်နှုတ်ကပတ်တော်ဖြစ်ပါဟာလေလုယာဒါအားလုံးကိုကျွန်တော်ပြောပြမယ်ရှင်းပြမယ်ဆိုရင်တော့အချိန်လောက်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်ဖခင်ရဲ့နှုတ်ကပတ်တော်ဘလောက်ထိကြီးလဲဘလောက်ထိဖခင်ရဲ့ကောင်းမြတ်ခြင်းဂျေဇုတော်
လုံးကိုကျွန်တော်အထူးပဲခွန်အားပေးချင်ပါတယ်ဟာလေလုယအားလုံးပေါ်မှာအထူးပဲဖျားနေကောင်းချီးပေးပါစေခဏလေးကျွန်တော်ဒီနှုတ်ကပတ်တော်အတွက်စက္ကန့်အနှံချင်ပါတယ်အဖဖျားသခင်ဟာလေလုယကိုရောကိုဂျေဇုတင်နေဖျားသခင်ဒီနေ့အချိန်တိုင်းအတွက်ဂျေဇုတင်နေဖျားသခင်ကိုရောသားသမီးတွေကိုကိုရောဟာဘလောက်ထိကောင်းချီးပေးထားလဲဘလောက်ထိကိုရောပကိုးနဲ့ပြုပြင်နေဂျေဇုရောဘလောက်ထိကြီးမားလဲဆိုတာကိုနားလည်ရတဲ့အခွင့်ကိုပေးတဲ့အတွက်ကြောင့်ဂျေဇုရောကိုချီးမွမ်းတယ်ဖျားသခင်ကိုယ့်ရဲ့ဖြစ်ချင်းကိုတည်ပြီးတော့ခရစ်တော်နဲ့ကျွန်တော်တလုံးသွားတယ်ဆိုတာကိုကျွန်တော်နားလေသဘောပေါက်ပြီးတော့နေ့ရက်စံတိုင်းမှာခရစ်တော်နဲ့တွာလာတတ်တူထာဝရဘုရားသခင်နဲ့တည်ကျွမ်းခြင်းနဲ့မှာယဉ်နီမှုမိတ်ဓာရတာပြီးကြီးထွားရင့်ကျက်တဲ့သူတွေဖြစ်စီပါဘုရားသခင်နဲ့တာပြီးကြီးမားတဲ့မေတ္တာနဲ့တူလူတွေများစွာကိုတသက်ခံနိုင်တဲ့သူဝေငှတသက်ခံနိုင်အသက်ရှင်နိုင်တဲ့သူတွေဖြစ်ဖို့ရန်ကျွန်တော်ကောင်းချီးပေးပါတယ်ဘုရားသခင်နာမတော်ကောင်းချီးပေးတယ်
ကျွန်တော်အသက်ရှင်ခြင်းဟာကိုရောကြောင့်ဖြစ်ပါတယ်ကိုရောကျွန်တော်ကိုဖြောင့်မတ်ရာ၌တည်စေလို့ယေရှုတင်တယ်ယေရှုတော်ကျွန်တော်ချီးမွမ်းတယ်နာမတော်ကောင်းကြီးပေးတယ်ယေရှုဖခင်နာမ၌ကျွန်တော်စက္ကလျက်ဆုတောင်းပါတယ်ဖခင်သခင်အာမင်ဟာလေလုယာဟာလေလုယာအားလုံးပဲဖခင်ကောင်းကြီးပေးပါစေ